ဘယ်နှစ်ယောက်ကလွတ်မြောက်မယ်လို့ကိုကိုယုံကြည်လဲဟာလေလုယာဖခင်ရဲ့မျက်မှောက်တော်ထဲမှာအမြဲတမ်းမှာလွတ်မြောက်ခြင်းနေရှိနေတယ်တကယ်မှာယေရှုကသူအသေးမခံမိမှာတပည့်တွေရဲ့ခြေထောက်ကိုဆေးပေးတယ်ယေရှုကတပည့်တွေရဲ့ခြေထောက်ကိုဆေးတဲ့အခါမှာပေတရုကပြောတယ်ကိုရောကျွန်တော်မဆေးပေးပါနဲ့ပေတရုကလွယ်လွယ်နဲ့နော်တခုခုတို့ဘယ်တော့မှလုံလို့မရအမြဲတမ်းမှာသူကအကြောင်းပြချက်လိုချင်တဲ့လူမ
ra shin pya aw no jama ru ye common sense lo kho ra bor no common sense ayang kaung twa do phaya thakin na ma lwe lwe ne ko alou lou lo ma ya do hla atwe kho ri ayang kaung lon twa do phaya wa byan shin pya khai ane yeshu ga tu ko pyo de nga me ye che wo sei pe me akelo me sei da lat ma khan mu so yin nga ne ma sai mu de yeshu wa alou pyo alou pyo de kha petru wa ကိုယ်တော့ဒါဆိုရင်လည်း6လောက်ပဲမစေးနဲ့တဲ့ခေါင်းလဲစေးလက်လဲစေးအကုန်စေးပေးတဲ့ပေတရုကတော်တော်မလွယ်တဲ့အဖွဲထဲမှာပါတယ်နော်ယေရှုကိုပြန်ပြီးတော့အကြက်ကိုင်းတာနော်6လောက်ပဲမစေးနဲ့စေးမယ်ဆိုလည်းအကုန်စေးပေးတယ်နော်ဘာလို့6လောက်ပဲစေးရတာလဲတဲ့ယေသူနားမလဲအဲ့ဒီခါမှာယေရှုပြန်ပြောတဲ့စကားလေးသိကောင်းပါတယ်ကျမနဲ့အတူဖတ်ရအောင်ရှင်ယောဟန်ခရစ်ဝင်ခန်းကြီး73အငယ်30မှာရှင်ယောဟန်ခရစ်ဝင်ခန်းကြီး73အငယ်30မှာတဲ့နဲ့တော့ယေရှုကလေရေချိုးပြီးသောသူမြည်ဒီကခြေဆေးခြင်းမှတပါဆေးရသောအကြောင်းမရှိတကိုယ်လုံးစင်ကြယ်ဤသင်တို့သည်စင်ကြယ်တော်လေအချို့မစင်ကြယ်ဟုမိန့်တော်မူ၏ယေရှုပြန်ပြောတယ်ရေချိုးပြီးတဲ့သူကတကိုယ်လုံးစင်ကြယ်တယ်ဒါပေမဲ့ခြေထောက်ပဲမစင်ကြယ်တာဘာကြောင့်လဲဆိုတော့ခြေထောက်ကတဲ့သွားခဲ့တဲ့နေရာတွေအများကြီးပဲဒီပြကြမလို့ရေချိုးပြီးသွားပြီဆိုရင်ကျန်တဲ့နေရာအလုံးပြန်ဆေးကြရမလို့တော့သွားခဲ့တဲ့အဲ့ဒီခြေထောက်ကိုပဲပြန်ပြီးတော့ဆေးဖို့ရန်အတွက်လိုအပ်တယ်လို့ပြောတယ်။ဒီအရာကယေရှုကစင်ကြယ်စေခြင်းနဲ့ပတ်သက်ပြီးတော့တပည့်တွေကိုတင်ပေးတဲ့အရာဖြစ်တယ်။ယေရှုကားတိုင်းကိုမတက်ခင်မှာယေရှုကအရေးကြီးတဲ့အရာကိုတင်ပေးတဲ့စင်ကြယ်စေခြင်းနဲ့ပတ်သက်တဲ့အရာကိုသင်ပေးတယ်အချို့တော့ပြောတာယေရှုကနှိမ်ချပြီးအစေခံဖို့ရန်အတွက်သင်ပေးတာမှန်ပါတယ်ယေရှုကနှိမ်ချဖို့ရန်အတွက်တပည့်တွေကိုငါလုပ်တဲ့နည်းတူသင်တို့လည်းလုပ်ရမယ်ဆိုပြီးသင်ပေးတာမှန်တယ်ဒါပေမဲ့မိတ်ဆွေဘယ်နှယောက်သိလဲယေရှုကဂဲတစ်လုံးနဲ့အမြဲတမ်းငှက်နှကောင်ပြစ်တယ်နော်ကျမတို့ဖခင်ကအလုံးတစ်ခါတည်းလုပ်ရင်နှစ်ချက်သုံးချက်တစ်ခါတည်းတရားဟောတာဖြစ်တယ်နှစ်ချက်သုံးချက်တစ်ခါတည်းသင်ပေးတာဖြစ်တယ်ဒီမှာလေဒီလိုပဲယေရှုကသူတို့ကိုနှိမ်ချဖို့ရန်အတွက်သင်ပေးတာမကဘူးသူတို့ဘဝအသက်တာမှာစင်ကြယ်ခြင်းကအရေးကြီးတယ်ပေတရုကိုယေရှုပြောတဲ့အရာကိုပဲကြည့်လူကရေချိုးပြီးသွားပြီဆိုရင်တကောလုံးပြန်ပြီးတော့စင်ကြယ်အောင်လုပ်စရာမလိုတော့ဒါဘာကိုပြောချင်တာလဲဆိုရေချိုးတယ်ဆိုတာကယေရှုခရစ်တော်ပေးတဲ့ဖြောင့်မတ်ခြင်းကိုပြောတာကျမတို့ဒီယေရှုခရစ်တော်ရဲ့အသွေးတော်အပြင်ဖြောင့်မတ်တော်သူဒါဘလို့ခေါ်လဲဆိုလို့ရှင် justify ဖြစ်တယ်လို့ခေါ်တယ်။ဖခင်ရဲ့ရှေ့မှာမှာကျမတို့က justify ဖြစ်တယ် righteous ဖြစ်တယ်။ဖခင်ရဲ့ရှေ့မှာဖြောင့်မတ်တော်သူတွေကျမတို့ကိုဖြစ်စေပြီ။အာမင်။ဒါပေမဲ့ဒီအရာကကျမတို့လောကထဲမှာကျမတို့အသက်ရှင်တဲ့အခါမှာကျမတို့သွာလာလှုပ်ရှားတဲ့အခါမှာကျမတို့မြစ်ပေသွားတဲ့အရာတွေရှိတယ်။အချို့သောစိတ်နေသဘောထားတွေအချို့သောလုံရက်တွေအချို့သောအပြစ်ပြုမိတဲ့အရာတွေဒီအရာတွေအားလုံးကတော့ဗာနဲ့နှိုင်းပြလဲဆိုခြေထောက်မှာပေနေတဲ့ဖုံနေလို့ပဲအညစ်အကြေးတွေလို့ပဲဒီအရာတွေကိုတော့ပြန်ဆေးဖို့ရန်အတွက်လိုအပ်သေးတယ်လို့ယေရှုကပြောနေတာဖြစ်တယ်။ဘယ်နှယောက်သိလဲကျမတို့ဒီစင်ကြယ်ခြင်းကိုအမြဲတမ်းပြန်ပြီးပြုနေဖို့ရန်အတွက်လိုတယ်။စင်ကြယ်ဖို့ရန်အတွက်သတိထားပြီးတော့အသက်ရှင်ဖို့ရန်လိုအပ်တယ်ကဲတင်ခြင်းရပြီးတဲ့အခါမှာလဲဆက်လက်ပြီးတော့တန့်ရှင်းရေးလုပ်ရအောင်မယ်ဆိုတာကိုသိဖို့ရန်လိုအပ်တယ်။အာမင်။အဲ့တော့အချို့ကပြောတယ်ကျွန်တော်ကျမကဲတင်ခြင်းရပြီးပြီအမင်္ဂလာတွေကျွန်တော်ကျမအသက်တာမှာနေရာယူလို့ရသေးလား။အမင်္ဂလာတွေကကျွန်တော်ကျမအသက်တာထဲမှာရှိနေတာဘာကြောင့်လဲ။အချို့ကလည်းယုံကြည်သူတယောက်ရဲ့အသက်တာမှာနတ်ဆိုးကအလုံးလုံးလို့ရလား။နတ်ဆိုးကလွှမ်းမိုးလို့ရလား။ဟုတ်ပါတယ်ယုံကြည်သူတယောက်ရဲ့အသက်တာမှာနတ်ဆိုးဆွဲလို့တော့မရနတ်ဆိုးဆွဲတယ်ဆိုတာကနတ်ဆိုးကအပိုင်တင်းထားတာဖြစ်တယ်ယုံကြည်သူတယောက်ဒီနတ်ဆိုးဆွဲလို့တော့မရဒါပေမဲ့နတ်ဆိုးရဲ့ညှင်းဆဲခြင်းကိုတော့ခံရနိုင်တယ်အကယ်လို့ तू ကဖြောင်းမတဲ့အသက်တာမှာအသက်မရှင်ဘူးညစ်ပက်ပေရမှုတွေနဲ့အမြဲတမ်းတွားတယ်ဆိုရင်တော့
ตุ้ยเอตตามานัสโซกาญินเซโลยะเออจมารุดิสินเจจินเนี่ยปะตะปี้รอရှင်เลยสอนาเลยบ่รู้อะเดเปิ้ลตะบักกะนี่แหละไอ้สินเจจินด้วยอเมธรรมกะยุตะไส้เนี่ยอเมธรรมอหมู่ส่องนี่บ่ยันด้วยรู้อะเดจมาร์กาเกดินจินยะปี้ได้อะคามาจมาร์ยะอัตตะตาเทมมาเยชูโกยะล่ะเยชูโกยะปี้รอจมาร์ ထာရတက်ကိုရပြီဆိုတော့ကျမတိတယ်ကျမမြေကြီးမှာအသက်ရှင်တဲ့အခါမှာဖခင်ကကျမကိုဖြောင်းမတ်တော်သူအဖြစ်အသက်ရှင်စေပြီဆိုတော့ကျမတိတယ်ဒါပေမဲ့ကျမတက်တာမှာအချို့တော့အရာတွေမလွတ်မြောက်တဲ့အရာတွေရှိတယ်ဆိုတော့ကျမတိဥပမာငွေကြီးနဲ့ပတ်သက်တယ်ကျမတို့ကတော့စင်းရဲတဲ့မိသားစုကလာတာဖြစ်တဲ့အတွက်ကေတင်ချင်းရပြီးတာနဲ့ကျမချက်ချင်းချမ်းမတလာအောင်ကျမငွေကြီးနဲ့ပတ်သက်တဲ့ခက်ခဲမှုတွေရ
ုတ်ရှိတယ်ကျမဝင်ဝေတော့ရှိတယ်ဒါပေမဲ့ရတဲ့အရာနဲ့ကုန်တဲ့အရာကဘယ်တော့မှမလောက်အမြဲအကျွေးတင်တယ်နော်တခုခုဆိုလို့ရှိရင်လမကုန်ခင်မှာဆိုရင်ဟာနော်နည်းနည်းလေးလိုပြန်ပြီပေါ့နော်အဲ့လိုအကျွေးအများကြီးတင်တာတော့မဟုတ်ဒါပေမဲ့နည်းနည်းလေးလိုပြန်ပြီနည်းနည်းလေးလိုအပ်သေးတယ်နော်မလောက်ဘူးဟုတ်လားအိမ်လာကဆိုလို့ရှိရင်နည်းနည်းနောက်ကျပြီးမှပေးရတယ်အဲ့လိုမျိုးဖြစ်တဲ့အခါမှာကျမသိတယ်ဒါကအမင်္ဂလာဖြစ်တယ်မိတ်ဆွေဘယ်နှယောက်သိလဲငွေချေးမလုံလောက်ချင်အမင်္ဂလာဖြစ်တယ်ဖယားကမိတ်ဆွေကိုငွေချေးခက်ခဲပြီးတော့မသွားစေချင်ဘူးအာမင်အဲ့တော့ကျမအထင်မှာကျမဘာမြင်လာရလဲဆိုဒီpattern ဒီ pattern ကကျမတို့ရဲ့ဘိုးဘေးတွေမှာလည်းဖြစ်ခဲ့တယ်မိဘတွေမှာလည်းကြုံခဲ့ရတယ်ကျမအသက်တာမှာလည်းကြုံနေရတယ်ဒါဟာအမင်္ဂလာဖြစ်တယ်ဖယားသခင်ကအဒီအထဲကနေကျမကိုလွတ်မြောက်စေခြင်းဒါပေမဲ့ကျမမလွတ်မြောက်ဘူးဖြစ်ဒါအကြည့်ချမ်းပြကျမဗာမြင်ရလဲဆိုတော့ကျမတို့ဒီကေတင်ခြင်းရပြီးပြီမြေကျမတို့ဒီလွတ်မြောက်ခြင်းရဖို့ရန်အတွက်အမှုဆောင်ရမယ်အချို့ကပြောတယ်ကေတင်ခြင်းရတဲ့အခါမှာအလုံးမပါဘူးလားဖယားသခင်ဒီလိုပြောတယ်နှုတ်ကပတ်တော်သည်သင်တို့ကိုလွတ်ချင်းပေးလိုက်ပြီ။အာမင်။နှုတ်ကပတ်တော်ကိုသိမှကျမတို့ကလွတ်မြောက်ခြင်းရမှာဖြစ်တယ်။ဒါဆိုရင်အကယ်လို့ကျမတို့ရဲ့လွတ်မြောက်ခြင်းကကယ်တင်ခြင်းရတာနဲ့အလုံးလွတ်မြောက်ပြီဆိုရင်နှုတ်ကပတ်တော်သည်သင်တို့ကိုလွတ်မြောက်ခြင်းပေးလိုက်မယ်လို့ဖခင်ကပြောစရာအကြောင်းမရှိဘူးဖြစ်တယ်။ဟုတ်လားမဟုတ်ဘူးလား။โอเคကျမတို့ကအကယ်လို့ကေတင်ချင်းရတယ်အားလုံးလွတ်မြောက်ပြီဆိုရင်နှုတ်ကပတ်တော်ဒီသင်တို့ကိုလွတ်ချင်းအခွင့်ကိုပေးလိုက်မယ်လို့ပြောစရာအကြောင်းမရှိဘူးဒါဆိုကျမတို့ကျမ်းစာကိုလည်းကျမတို့ဘာမှဖတ်စရာအကြောင်းလည်းမရှိတော့ဘူးဒီကျမ်းစာကကျမတို့ကိုလွတ်မြောက်ခြင်းကိုဖော်ပြထားတာဖြစ်တယ်ဘလို့နီးလန်းနဲ့အသက်ရှင်ရမလဲအကယ်လို့ကျမတို့တက်တာထဲမှာအဲ့လိုအမင်္ဂလာတွေရှိတယ်ဆိုရင်ဘလို့မျိုးအမှုဆောင်ရမလဲဆိုတာလေဒီနှုတ်ကပတ်တော်ကဖော်ပြထားတာဖြစ်တယ်အာမင်ပြောပါအောင်နှုတ်ကပတ်တော်ဒီလူချင်းကိုပေးမယ်အာမင်အဲ့တော့ကျမအနေနဲ့ပြောပြချင်တယ်အကယ်လို့မိတ်ဆွေကေတင်ချင်းရပြီယုံကြည်သူဖြစ်တယ်အခုတော်တော်များများကြီးနေတဲ့သူတွေထဲမှာเนาะတော်တော်များများ percentage ကတော့ယုံကြည်သူတွေများတယ်ယုံကြည်သူဖြစ်လာတာကြားတဲ့သူတော့ရှင်ရှိနိုင်တယ်တိတ်မကြသေးတဲ့သူလည်းရှိကောင်းရှိနိုင်တယ်ကိစ္စမရှိဘူးမိတ်ဆွေဘလို့မျိုးယုံကြည်သူပဲဖြစ်ဖြစ်ကေတင်ချင်းရပြီးတော့သူဖြစ်တယ်ဆိုရင်လည်းပဲမိတ်ဆွေတက်တာထဲမှာပြည့်ပြည့်စုံတဲ့လွတ်မြောက်ခြင်းchange အမင်္ဂလာတွေကနေလွတ်မြောက်တဲ့သူအပြစ်တရားရဲ့လွှမ်းမိုးမှုအချို့သောသူတွေကယုံကြည်သူတော့ဖြစ်ပြီဒါပေမဲ့စလိတ်မပြတ်နိုင်တဲ့သူတွေရှိတယ်အချို့သူတွေယုံကြည်သူတော့ဖြစ်ပြီမတရားသောမေထုံရဲ့လောက်ကနေမလွတ်မြောက်နိုင်တဲ့သူတွေရှိတယ်မကောင်းတဲ့ရုပ်ရှင်တွေကိုကြည့်မိတယ်ဟလာမတရားတဲ့မေထုံကိုတတ်မှတ်မိတယ်မိန်းကလေးတွေကိုကြည့်တဲ့အခါမှာတမျိုးကြီးကြည့်မိတယ်နော်စသဖြင့်ဒါတွေက inner struggle ဖြစ်တယ်အပြင်မှာတော့လူတွေရဲ့ကြည့်တော့သူ့မသိနိုင်ဘူးဒါပေမဲ့အထဲထဲမှာ तू ယုံကံရတာ तू ပဲသိတယ်အဲ့တော့ဒီຢာတွေထဲမှာဖခင်အသက်မရှင်စေချင်အချို့တွေကလည်းအပြင်မှာကြည့်တော့ okay ပဲဒါပေမဲ့အမြင့်စိတ်ထဲမှာကိုကိုကိုအားငယ်ပြီးတန်တရားဝင်ပြီးတော့တတ်သေးဖို့ရန်အတွက်စဉ်းစားတာတွေကိုကိုမထိုက်တန်ဘူးလို့စဉ်းစားတာတွေကိုယ့်အတွေးခေါ် pattern ကမမှန်ကန်တာတွေသိနေတယ်ဟလာဒီအထေးကနေလေဖယားကံကျမတို့ကိုလွတ်မြောက်စေချင်တယ်အချို့ကကြတော့အိမ်ထောင်ရင်းမှာအဆင်မပြေအိမ်ထောင်ရင်းအဆင်မပြေဘူးကိုယ့်ရဲ့ဘိုးဘွားတွေတုန်းကလည်းအိမ်ထောင်ကွဲတယ်ကိုယ့်ရဲ့မိဘမှလည်းအိမ်ထောင်ကွဲတယ်ကိုယ်လည်းပဲအိမ်ထောင်ရင်းမှာအဆင်မပြေဘူးအိမ်ထောင်ကအငြင်းရံဖြစ်တယ်စိတ်ချမ်းသာမှုမရှိဘူးကြုံတွေ့နေရတယ်ဒါဘိုးဘေးတွေရဲ့အမင်္ဂလာတွေဖြစ်တယ်အချို့တွေပြောပို့ဘိုးဘေးရဲ့အမင်္ဂလာဆိုတာမရှိပါဘူးတဲ့မိစေကျမ်းစာထဲမှာတကယ်ရှိရနော်ကျမ်းစာထဲမှာတကယ်ရှိရမိစေသိလားအာဗြဟံရဲ့အမင်္ဂလာဣဇက်မှာဆက်လက်ပြီးတော့ဖြစ်တယ်အာဗြဟံက
သူ့ရဲ့မိန်းမကိုညီမပါလို့သူကလိန်တယ်။အဲ့ဒီလိန်တဲ့အရာကဘာဖြစ်လဲဆိုတော့အမင်္ဂလာဖြစ်တယ်။အမင်္ဂလာသူ့ရဲ့တာအီဇက်လည်းပဲသူ့လိုပဲရေဘက်ကာကိုသူ့မိန်းမကိုသူ့ညီမပါဆိုပြီးတော့အေဂုတုရှင်မင်းကိုပြန်လိန်တယ်။ကြည့်အတူတူပဲအဖေရောတာရောလိန်တက်တဲ့အမင်္ဂလာရလာတယ်။အချို့သောလူတွေလည်းဒီလိုပဲကိုယ်တက်တာထဲမှာလိန်ပြောတက်တယ်တခုခုဆိုလို့ရှိရင်အမှန်တိုင်းမပြောဘဲနဲ့လိန်ပြောတာအကျင့်လို့ဖြစ်နေ။ဘာကြောင့်လဲ။ဘိုးဘေးတွေကနေပါလာတဲ့အရာတွေဖြစ်တယ်။အကျဉ်းစာထဲမှာဘင်းလည်းဒီချိန်ချင်းအမင်္ဂလာဆိုတာရှိတယ်ဆိုတာကိုကျမတို့မြင်တွေ့ရတာဖြစ်တဲ့အတွက်ဒီထဲကနေလေကျမတို့ဒီလွတ်မြောက်ဖို့ရန်အတွက်ဘုရားခင်အလိုရှိရ။အချို့လူတွေကတိတ်မယုံဘူးကျမပြောတာ။ဥပမာကျမပြောမယ်နော်။အာပေဒရု။ပေဒရုကတည့်ရကြတော့ယေရှုကိုပြောတယ်ကိုတော်ကိုတော်ကိုလူတွေကအချို့ကအေလိယလို့ပြောတယ်။အချို့ကလည်းယောဟန်လို့ပြောတယ်။အဲ့တော့ယေရှုကမင်းနဲ့ပေဒရုမင်းအောင်ငါ့ကိုဘလို့မြင်လဲလို့ပြောတဲ့အခါမှာကိုရောကယေရှုခရစ်တော်ဒီဟုတော့ကျွန်ုပ်တို့ကိုတင်တဲ့အရှင်ဖြစ်တယ်လို့သူကဝန်ခံလိုက်တယ်ယေရှုက You are the Christ the Messiah ဆိုပြီးတော့သူဝန်ခံလိုက်တယ်အဲ့လိုပြောတဲ့အခါယေရှုကသူ့ကိုဘာပြန်ပြောလဲဆိုပေဒရုတဲ့မင်းကတန်ရှင်သောဝိညာဉ်တော်ရဲ့ပေါ်ပြခြင်းအဖြစ်သာဒီအဖြေကိုသိတာဖြစ်တယ်တဲ့အသွေးသားတုံပေါ်ပြတာမဟုတ်ဘူးတဲ့ဝိညာဉ်တော်ဖွင့်ပြတော်သူလို့ပေတရုကိုယေရှုကခေါ်တယ်ဒီအရာပြောပြတာနဲ့ယေရှုကဘာအကြောင်းပြောလဲဆိုသူလာမယ့်ရက်အနည်းငယ်နေရင်သူကားလိုက်မှာအသေးခံရမယ့်အကြောင်းကိုသူပြောတယ်ယေရှုရောက်ပြောတဲ့အခါမှာပေဒရုကဘာပြောလဲဆိုကိုရောတဲ့အဲ့ဒီအမှုကကိုရောနိုင်မဖြစ်ရစေဘူးလေမဖြစ်ပါစေနဲ့တဲ့နော်သူအဲ့လိုပြောအဲ့ခါယေရှုဘာပြန်ပြောလဲဆိုအချင်းစာတန်းနဲ့ငါနောက်ကိုစုပ်ပါတယ်ကြည်ကျမနဲ့ဒူဖတ်ကြည့်အောင်နော်အာမဿဲခရစ်ဝင်အခန်းကြီး16အငယ်23မှာကိုရောကူဒီမျက်နှာကိုလှည့်ပြီးအချင်းရန်သူငါနောက်တော့စုပ်လို့အင်္ဂလိပ်ကျမ်းစာမှာဆိုရင် step behind me satan လို့ပြောတယ်ငါနောက်ကိုစုပ်ပါစာတဲ့ငါနောက်ကိုစုပ်ပါလို့ပြောတယ်။ပြီးတော့သင်ဒီငါတိုက်မိပဲလဲเสียအကြောင်းဖြစ်ဤသင်ဒီဖျားခင်အရာကိုစိတ်မဆွဲလန်းလူတို့အရာကိုသာစိတ်ဆွဲလန်းသည်။သဘောကဘာလဲဆိုပေတရုကိုစာတဲ့နဲ့နိုင်ပြီးတော့ယေရှုပြောလိုက်တာနော်။အဲ့လိုပြောလို့ပေတရုကစာတဲ့လို့ပြောချင်တာမဟုတ်ပေတရုရဲ့အထဲထဲမှာစာတဲ့ကဝင်ရောက်ပြီးတော့အလုံးလုံးတယ်လို့ပြောချင်တာ။ Okay ။အဲ့တော့ကြည်ခုနကတော့ပဲယေရှုကပြောတယ်ဒီအရာကအသွေးသားအသင်ကိုဖော်ပြတာမဟုတ်ဘူး။ဖျားခင်ကအသင်ကိုဖော်ပြတာဖြစ်တယ်။ခုနပဲဝိညာဉ်တော်နဲ့ဖော်ပြခြင်းခံရတော်သူလို့ပြောတယ်။အခုပဲချက်ချင်းပဲယေရှုကဘာပြန်ပြောလဲဆိုအချင်းစာတန်ငါးနောက်သူစုပ်ပါတယ်။တပုတ်ကဘာလဲဆိုယုံကြည်သူပဲ Okay ပေတရုတပည့်တော်ဖြစ်တယ်။တာမန်လူတော်မဟုတ်ဘူး။ယေရှုနောက်ကိုလိုက်နေတဲ့တပည့်တော်ဖြစ်တယ်။ယေရှုကိုယုံကြည်တဲ့သူယေရှုကမေရှိယဖြစ်တယ်လို့လည်းဝန်ခံတာလောလောလတ်လတ်လေးပဲဝန်ခံထားတာဖြစ်တယ်။အဲ့မဲ့အဲ့ဒီလူရဲ့အသက်တာမှာလေဖျားနဲ့မဆိုင်နဲ့ဖျားစီကနေမလာတဲ့တွေးခုံမှု။ तू ကတော့ပေတရုကတော့ဖျားစီကနေမလာတဲ့တွေးခုံမှုသူ့ရဲ့အထဲထဲမှာရှိနေတာဖြစ်တယ်။ကျမတို့သက်တာမှာဖျားနဲ့မဆိုင်တဲ့အတွေးခေါ်တွေဖျားနဲ့မဆိုင်တဲ့အကျင့်တွေဖျားနဲ့မဆိုင်တဲ့အပြစ်အချို့တွေဆက်လက်ပြီးတော့လုံနေမိသလားအဲ့လိုမျိုးလုံနေမိရင်ကျမတို့လွတ်မြောက်ဖို့ရန်အတွက်လိုအပ်တယ်ရှန်ဆုံရှန်ဆုံကအမိဝမ်းထဲကမမွေးခင်ကလေးကဖခင်ပရောဖက်ပြုသူကဝိညာဉ်တော်နဲ့ပြည့်ဝမယ်ကလေးဖြစ်တယ်နာဇရီလူဖြစ်မယ်ဖခင်ဘုန်းတော်အတွက်အသက်ရှင်ရမယ်သူရှန်ဆုံမွေးပြီးတဲ့အခါမှာဘာဖြစ်လဲဆိုလို့တရားသူကြီးမှတ်စာခန်းကြီး73အငယ်25မှာသာဝရဖျားဝိညာဉ်တော်သည်ဇောရာမျိုးနှင့်အေရှာတော်လမျိုးဆက်ကြဒန်အမျိုးတက်၌တခါတလေနှိုးစော်စားပြု၏ရှန်ဆုံကြီးလာတဲ့အခါဖျားရဲ့ဝိညာဉ်တော်ကသူနဲ့အတူတူအလုံးလုံးပြီးတော့မျိုးတွေမှာနှိုးစော်တယ်တဲ့ရှန်ဆုံသည်တန်ရှင်သောဝိညာဉ်တော်အပြည့်ခွန်အားကြီးတဲ့သူဖြစ်တယ်ဆိုတာလေကျမတို့အားလုံးသိဒါပေမဲ့သူကသူ့ရဲ့အသက်တာထဲမှာမတရားသောမေထုံနတ်ဆိုးကိုနေရာပေးမိတယ်ဒါလေအလုံးကျမတို့တည်ကြပဲပြည်တစားမနဲ့သွားအိတ်တယ်တပားအမျိုးသမီးကိုမယူပါနဲ့မိဘလည်းတားလို့မရဘူးမှတားလို့မရအောင်အတင်းအကျပ်ယူတယ်ပြီးတော့နောက်ဆုံးเนาะသူအသက်ခံတဲ့ဒေလီလာဟုတ်လားသူ့အပ်လိုက်တဲ့ဒေလီလာဆိုလည်းသူလက်မထပ်ဖဲနဲ့ယူတဲ့မိန်းမဖြစ်တယ်ကြည့်ဒါဟာပါလေဆို spirit of adultery fornication ဟုတ်လားစသဖြင့်မတန့်ရှင်းတဲ့မတရားတဲ့မေထုံထဲမှာသူချစင်းခဲ့
တစ်ဖက်မှာလည်းတန်ရှင်သောဝိညာဉ်တော်နဲ့ပြေးသွားတယ်ဝိညာဉ်တော်ရဲ့တကိုးနဲ့သူကအမှုဆောင်တဲ့လူဖြစ်တယ်ဒါကြောင့်မို့လို့နော်သင်သည်ယုံကြည်သူပဲဖြစ်ဖြစ်အမှုတော်ဆောင်ပဲဖြစ်ဖြစ်ဘလို့လူပဲဖြစ်ဖြစ်ကျမတို့ဒီတန်ရှင်ရဲ့အမြဲတမ်းလှုပ်ဖို့ရန်အတွက်လိုတယ်ပြည့်ပြည့်စုံတဲ့လွတ်မြောက်ခြင်းကိုစာငတ်နေဖို့ရန်အတွက်လိုအပ်တယ်တခါတည်းတော့အားလုံးလွတ်မြောက်ဖို့ရန်အတွက်အားလုံးကတော့လိုချင်တယ်ဒါပေမဲ့မှန်တယ်တင်တခါလေးလွတ်မြောက်ပြီးတော့နောက်တခါငါဘယ်တော့မှဒါရင်နဲ့ငါပြန်ပြီးတော့မပတ်သက်တော့ဟုတ်လားငါဘယ်တော့မှငါနဲ့မဆိုင်တော့ဘူးဆိုပြီးတော့တင်ထင်လို့တော့မရတဲ့အကေလို့များပြန်ပြီးတော့မာနဲ့ရဲ့သွေးဆောင်မှုနောက်ကိုပြန်လိုက်သွားတယ်ဆိုရင်ပြန်ပြီးတော့ကြဆင်းနိုင်တယ်အဲ့တော့ကျမတို့ဘာလုပ်ရမလဲဆိုအမြဲတမ်းမှကျမတို့ရဲ့နှလုံးသားကိုစောက်ရှောက်ဖို့ရန်အတွက်လိုအပ်တယ်ဘလိုမျိုးအမှုတော်ဆောင်ရမလဲဆိုတော့ခဏနေကျွန်မပြောပြသွားမှာဖြစ်တယ်ဒါပေမဲ့ပထမဦးဆုံးကျွန်မသိစေချင်တဲ့အရာဘာလဲဆိုမိတ်ဆွေကျွန်မတို့တက်တာမှာတန်ရှင်ရေလှုပ်ဖို့ရန်အတွက်လိုအပ်တယ်တန်ရှင်ရေလှုပ်ရမယ်ဖခင်သခင်ရဲ့ဖခင်သခင်ကကျွန်မတို့ကိုတနေ့မှာယေရှုခရစ်တော်ဆင်းကြွလာတဲ့အခါမှာတန်ရှင်နဲ့ပြည့်ပြည့်စုံတဲ့တို့သမီးကိုသူလိုချင်တာဖြစ်တယ်ဟာလေလုယာကျွန်မတို့ပြန်လာတဲ့အခါမွေးစေဝါးရီဆွဲနေတဲ့သတို့သမီးမတရားတဲ့မေထုံထဲမှာကြဆင်းနေတဲ့သတို့သမီးဟောရေးလေဟလာဥမဆိုပါဆိုမင်္ဂလာဆောင်တစ်ခုတင်သွားရဲဆိုပါဆိုသတို့သားလုံးဝပြင်ဆင်ပြီးစောင့်နေတဲ့အချိန်မှာသတို့သမီးကခေါင်းနဲ့စုပ်ဖွာပြီးတော့နော်အင်ဂျီကလည်းကြေတွန်းပြီးတော့မျက်နှာမှာလည်းဟလာမိတ်ကအမဲတွေကတစ်ဖက်မှာဟလာအဲ့လိုဖြစ်လေပုံစံမျိုးနဲ့လာရင်ဘလောက်တောင်မှရှက်စရာကောင်းလဲယေရှုကအသင်းတော်အတွက်အသွေးကိုသွန်းတယ်အရာခသိန်းကိုပေးပြီးတော့ရွေးနှုတ်ခဲ့တာဖြစ်တယ်။ဘာဖြစ်လို့လဲ?သူ့ရဲ့သတို့သမီးကိုဖြောင်းမတ်ခြင်းနဲ့သူရွေးကောက်ခဲ့တာ။ဒါပေမဲ့သတို့သမီးကပြန်ပြီးတော့ညှဉ်းညူးခြင်းတွေထဲမှာဆုံရှုံခြင်းတွေထဲမှာပြန်ပြီးအသက်ရှင်နေမယ်ဆိုဘလောက်တောင်မှနှမျောစရာကောင်း။ယေရှုကတနေ့မှကျမတို့ကိုပြန်လာတဲ့အခါမှာအရေးတွန့်ခြင်းနဲ့ကင်းလျက်တန်ရှင်ဖြောင်းမတ်စင်ကြယ်သတို့သမီးကိုသူမြင်ချင်တာဖြစ်တယ်။အဲ့ဒီတော့ကျမတို့ဒီအခုလောကမှာနေနေတဲ့အချိန်မှာကျမတို့ဒီပြင်ဆင်ဖို့ရန်အတွက်ဖြစ်တယ်ဆိုတာနားလေရမယ်။အာမင်။အဲ့တော့ဒါနံပါတ်1အချက်နံပါတ်2အချက်ကတော့ဘာကြောင့်ကျမတို့ကတန်ရှင်ဖို့လိုအပ်တယ်လဲဆိုရင်မိစေစဉ်းစားကြည့်ပါ။ဖခင်သခင်ကကျမတို့ကိုမြေကြီးမှာထားတာလောကကြီးအတွက်တက်တည်ဖြစ်တယ်။တက်တည်ဖြစ်တယ်။လောကကြီးကခရိယန်တွေကိုကြည့်လဲအယက်သမားပဲလောကသားလဲအယက်သမားဘာကွာလဲလို့ပြောစရာအကြောင်းမရှိဖို့ရန်အတွက်ကျမတို့ရဲ့အထဲထဲမှာလွတ်မြောက်ခြင်းနဲ့ဆိုရင်လွတ်မြောက်ဖို့ရန်အတွက်တက်ဆွမ်းနိုင်တဲ့တန်ရှင်သောဝိညာဉ်တော်ရှိရယ်အာမင်ဒါပေမဲ့လောကသားတွေကကျမတို့ကိုကြည့်တဲ့အခါမှာငါတို့နဲ့သူတို့နဲ့အတူတူပဲသူတို့လည်းဆင်းရဲတယ်ငါတို့လည်းဆင်းရဲတယ်သူတို့လည်းခက်ခဲတယ်ငါတို့လည်းခက်ခဲသူလည်းအားငယ်တယ်ငါလည်းအားငယ်တယ်သူလည်းမွေးစေဝတ်တုံးနဲ့ငါတို့လေတုံးနဲ့ဘာကွာလေလို့လောကကြီးကပြောစရာအကြောင်းမရှိဖို့ရန်အတွက်ကျမတို့ဒီလွတ်မြောက်ဖို့ရန်အတွက်လိုအပ်တယ်။အာမင်။ဒါကြောင့်ယေရှုကပြောတယ်မင်းတို့ခြေထောက်ကိုဆေးရမယ်။ဟုတ်တယ်ငါမင်းတို့ရဲ့တကူလုံးကရေချိုးပေးပြီးမင်းတို့ကငါကဲ့တင်ပြီးဒါပေမဲ့လွတ်မြောက်ဖို့ရန်အတွက်သင်ကိုယ်တိုင်ကပြန်ပြီးတော့ခြေဆေးဖို့ရန်အတွက်လိုအပ်တယ်။အာမင်ပြောပါခြေဆေးရမယ်။ပြောပါကျမနဲ့တူခြေဆေးရမယ်။အာမင်။အဲ့တော့ဘိုးဘေးတွေရဲ့အပြစ်ကြောင့်ကျမတို့ဘာကြောင့်မို့လို့ကြိမ်ကြဲအမင်္ဂလာရောက်လာလဲဆိုအကြောင်းရင်းနှစ်ခုရှိပါတယ်။နံပါတ်1ကတော့ဘိုးဘေးတွေရဲ့အဖြစ်ကြောင့်။နံပါတ်2ကတော့ကိုယ့်ရဲ့အဖြစ်ကြောင့်။ရှင်းရှင်းလေးပဲဖြစ်တယ်။ဘိုးဘေးတွေရဲ့အဖြစ်ကြောင့်အမင်္ဂလာဖြစ်လာတယ်။ဟာဇမကိုလုံးတဲ့အဖြစ်ကြောင့်ပဲကိုအမင်္ဂလာဖြစ်တာလားမဟုတ်ဘိုးဘေးတွေရဲ့အဖြစ်ကြောင့်ကျမတို့ကအမင်္ဂလာဖြစ်တယ်။ခုနကလည်းကျမပြောပြတယ်။ကျမတို့မိသားစုမှာဘိုးဘေးတွေမှာခရေကဒီအမင်္ဂလာရှိတဲ့အခါမှာကျမတို့ရဲ့အသက်တာမှာလည်းခရီးအဖြစ်ခါစားအစပိုင်းမှာကျမဒီ pattern ကိုကျမမြင်ရဒီအလုပ်လှုပ်ဆောင်မှုနဲ့ဆိုးရဲ့အမင်္ဂလာကိုကျမရဲ့အသက်တာမှာမြင်ရတယ်ကျမတို့ဒါကလူတိုင်းသိတယ်ဆရာဝန်တွေတောင်မှသိတယ်ဟုတ်လားဆရာဝန်တွေစီမှာတော့ပြရင်တင်းသွေးတိုးတွေစီးချိုတွေရှိတယ်နှလုံးယောဂါတွေရှိတယ်ဆိုမေးတယ်မိဘမျိုးရိုးမှာရောဒီယောဂါရှိဘူးတလားဘာလို့မေးလဲသိတယ် DNA ဆိုတာပါလာတယ်အဲ့တော့နတ်ဆိုးကလည်း DNA လိုက်ပါလာတယ်ကျမတို့စဉ်းစားကြည့်ပါအမွေဆိုတာအလုံးယုံနေမလားအမွေရတယ်ဆိုတာ okay ဘိုးဘေးတွေမှာငွေကြေးတွေပိုင်ဆိုင်နေဆိုရင်သူတို့ရဲ့တားမြီးတွေကိုဘာပေးခဲ့လဲအဲ့ဒီပိုင်ဆိုင်နေငွေတွေအိမ်တွေအမွေဖြစ်ပေးခဲ့တယ်ဒါတော့ကောင်းကြီးမင်္ဂလာပေါ့နော်က
kamji mingla ra amui belo yare sui, a mingla ra amui belo yala, yara bo. Cuma ro kamji mingla jaro amui la, ame a mingla uma sura so bobe dia cuit tage dia sui, tadem mili, biar saya lah, masa awal lah. Saya ada no, di lomeh aje le di dime. Aje lo reka, ari aje ke nasuga, tadem mili ti dua pala, bobe kat tebe te dua la, tu aje kan nasuga mende. Okay, alu pelu tu wenye mesti, alu cuma mesti pelu no, tu wenye mesti, wenye tu tu ye la caw ni, alu mesti pelu je nama, tu tega nasi ye wenye ngan mesti. Alu bahaya leso, tu DNA lu ben nampu zaku biar biro tu ga takai de, tu takai lu ya boyan adua le tu mah legal ground sih, tu ati ya wen takai lu ya, bahaya leso bobi de kira di ane cakap si kerap si adua, bobi de mari mesti ada metong ye ane je si kerap so ye, dah ni de mala. Di ane je sihir itu, biar biro tu ga tak kai nain apa sih de? Kalau dah bobi ni, apa je jang pala? Kau ye apa je jang? Dah lor yang semua, kau apa je lor dekama? Apa je kau mian sahram tu ga apa pun biro? Ani sih ya, yang owner de, di lor be? Apa je sihir ni amal ni nasuwa la owner be? Okay? Kalau apa je kau nasuwa ni apa de? Kalau cuma lor tu tarik mah di. Dia yang nak kuga, cuma ro aming kalau pi serius tu, tiba yang dua luar. Cuma ro di, pada jare, luarego, mana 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 tu bongsan neve, no, sekarang pada le tour, yoga le tour, mana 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 tu bongsan neve, sekarang pada pone, lusiare pone tour, dah bahagian ro tour lo pada, tu re DNA jam tour lah, pi de. Tengkai dengan ya bidadari, tengkai pay yang ni tengkai tuze web pi de, hulam mau bula, okay? Tengkai dengan ya bidadari, tengkai pay ni sekarang pada pone tengkai tuze web pi de, dah bahalai sura, DNA jam palare ya pi de, tapi me. Ini dia mah palare amingla. Ini amingla kan ini lumia poyan atau kacaro cuma rodi. Ini terus ye apjet dia mana lo? Wencha tau mah moyan lo ada. Cuma rodi dia iha kacino cuma rodi dama melojino bu. Cino cuma rodi ada dama selapiro neyam pelo bu lo piu poyan lo ada ide. Cuma rodi ni malu mau pilih kamera. Cuma Tinggal saya ada ia terkhusyuk. Apa lese? Cuma Malaysia ular ika, ni mana yang passport so ini le, immigration ali, ayah jadi. Sedeh, siapa ni? Anak sendiri tayu ayah cincin lain. Bahagian lain le, tu tu berhayu, acha passport ni, ni mana passport ni, bahagian orang mulu, asyik terkhas lain lagi. No pi, anak yang way asyik upian lain lagi, no, ha, no terdoliu, segunar. Tapi cuma Bahasa kuti milah sura, ni masa ulosin ya, teruga alolol ni ye ne, teru ye, atere ma, masih macam muri, soye muri ga, sini, me Amerika ni jaro, lahulosin Amerika ni Malaysia online visa syarikat ram lo, teru AC be, lain no teru passport piala yo me, tapi ni masa jaro visa yo ma, tapi kong tensi biro tuasan wane, biro ada gongjet ni le. Macam apa bahannya ada le so, tapi nanya ngan le so, apa mah moodi biro, terus kaji tap set. Macam kedengen ya bibi be, kedengen ya bibi Malaysia, hala, immigration online, aye kat kaya zebe hala mau pula, bahagian mulu le so, macam ye, leshi, nanya jang mulu, okay, leshi, nanya jang mulu, ni nanya macam apa piang macam? Cuma kedengen macam ya amu rosang macam pi. Terus aja ni zebe pi ni mah be, ala. Terus cuma lo nengen ngah dah ni, toda cipta le nengen pi lain, terus lo lo doa mama, hobi pi de. Terus cuma lo di nengen mah soal ni nengen jadah ni tuir de kama, ni mah sura ni terus nenek no, tengah nenek ala, alu mew pi cun. Terus cuma ni mah bahagut ten yumi de le sura. Cuma lo di, cuma lo bobi de aje de halé. Di luar, cuma lo kedengen ya bime, ini apa dia alolol ni ni automatic cancel pi tua ramah. Cuma lo di ini ayah aku, biar lebi lo amu samu yang dua luar. Biar lebi lo cuma lo nangen total lama be, hala. Cuma lo di atenti amyenti ni dekani lumia macam je de,
ဒါတော့ကျမဥပမာပေးတာပါဥပမာပေးတာပါဒါပေမဲ့ဒါလည်းအရေးကြီးရေကျမတို့နိုင်ငံသားကြောင့်ဖွံ့ဖြိုးတိုးတက်ဖို့တော့ကျမတို့အကြီးကျယ်ဆုံးတောင်းနေတာဖြစ်တယ်ဒါပေမဲ့အဲ့ဒီအတွက်လည်းတက်နိုင်တဲ့ဘက်ကနေပြီးတော့အားလုံးပါဝင်ပြီးလုံဆောင်ဖို့ရန်အတွက်လည်းလိုအပ်တယ်ဟာလေလုယာသင်ခရစ်ယာန်ဖြစ်တယ်လို့ပဲဘယ်လောက်ပြောပြောဘယ်လောက်ပဲယုံကြည်သူပဲဖြစ်ဖြစ် immigration officer ရစ်တာရစ်တာပဲဖြစ်တယ်โอเคเนาะအခြားနိုင်ငံသားတွေအတင်းသေးတာသေးတာပဲဒါရုပ်ပြောင်းလဲလိုက်လို့မရဘူးပြောင်းလဲဖို့ရန်အတွက်ကျမတို့အားလုံးပူးပေါင်းပြီးတော့လုပ်ဆောင်ဖို့လို့ဒီလိုပဲတစ်ဖက်မှာလည်းပဲကျမတို့မှောင်မိုက်နိုင်ငံကကျမတို့ကေတင်ချင်းရပါမယ်သူ့မှာလီဂယ်ဂရောင်းရှိနေသူ့မှာတရားဥပဒေအရသူ့မှာတရားဥပဒေအရဆက်လက်ပြီးတော့နေထိုင်ပိုင်ခွင့်ရှိနေသေးတယ်အကယ်လို့ကျမတို
Turun mah selap biru, alor alor pain kuih sini dia. Eru bal balu amur saya amle. Nampak tu, cuma ru eri apa dia? Mana sura ya? Ati mampu ya? Mana? Cuma ru ye bobe de piu game ini, mati ari meto. Mama de, cuma ru payah sih ma piu bolu ade. Dudia ane ne, eri apa dia ko? Cuma ru atat tarah mah selap biru niya mape lobu sura ya piu ya me. Payah dekhe, cuno cuma ru eri ayane masain do jangu winkane. Hallelujah, masain jenobu, kau dah nyempe bu yang dua lori, kau dah nyempe ame, cuma biar me, akelu, ten kau dah ingat, ni bobe ni julung kiri ya, ni ten ni soye, kau dah ingat dah, apa jilo memiemu, dah apa biasialo mien soye, tapi kau dah ingat design efekku, nama lebu soye, selalu biru orang kau ya tetarai ma pilih umar. Acho tu kriya ni, rasa malu, balu le, cina lu yang jitu pihat, dan balu malu miao dah le. Papi lu sok kurai ngah, adi teh ni lu miao naik ni suraku, balu amu sama le sok mati le tu aja. Lu cuma lu terdari mah malu jenno bu suraku, wengkaya me. Di yang ane ngaru go lu miao cene, ngaru lu miao cene di teh ane. Hallelujah. Emat tau ni ni cuma lu balu ya malu suraku. Yesus Kristo ye, atui lo ne, payah si mau cuma lu tau wengkaya me. Ini nasu ne, payah dekhen ne. Tuhua, bahane dule so, payah dekhen a cuma ruba mama teriya pido dupe de. Hallelujah. Nasu a cuma ruba amyane swajet de no dupe de. Payah dekhen teriya dujipe de. Tapi nasu a cuma ruye tepah ma, takai de. She ni bo no, tepah kani biro swajet de ne du. Cuma teriya yong ni tua buwe dule so dia no, teriya dujishi de. Tapi mah swajat ini, amu deh sih deh. Tapi mah swajat ini kaya deh do sih deh. Ini mah Yesus Kristo ye atui roga cuma ruye bagan sih ni lay bi mah sih deh. Hallelujah. Ini atui roga sih no cuma roga. Ini aminggalari deh kan cuma rumah lumia mana. Ame ini atui roga cuma rugo di tayar yang ni mah. Payah ye sih cuma kuna piade lobe dah legal sih deh. Tayar ubre ayah. Di nasuha cuma ruh atas tarima luar mulu yare di apa ye pungsan ni ka selebihnya niha yulu yare ni lah sih deh. Orang aku lumia sebo ya tu, atui roga kuza piupi. Cuma ruh sih ni dia, cuma ruh cici ye kama sih ni dia dia ubri nale yare, nama lebu so ye. Bela no kau ye amu deh ya, mana tu ubri nama le deh tu tangja doa ni tu ye amu deh. Lalu so tu dia ubri nama le lo. Tapi ubereu nale re dua ro, amu daya belo amu we julon ha julon ha, ubereu nale re itu aja tu lo ang lo belo ya, ada seni dia, no power pi de, terus ye tak suan ain suan pi de, ubereu nale re tu belo ane no belo le biro lo ang lo lo ya le so terus ti, ini Yesus ya tuwe ro ga, cuma ro itu seni win pi de, tu ubere alung nale re. Yesus Kristo akarai mama, alam o pesa pepi tua bisore ayago. Tapi kalau swajat ni deh, mana ku? Kauza, cuma ru kauza piu pide. Hallelujah. Mana ka piu deh? Hey, tua, tu ye bobe ka takho. Tapi sam tu leh ko deh. Ame, eri tuwe lo ka cuma ru kauza piu pide. Hey, Sarah, memati deh apa ini amyaji deh. Alam yo, tua ko deh sobe me. Yesus Kristo kare mama tu tu, apa kah alam baby tu abi, baby ubre poma belau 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 apa ni, hala,
ตัวลุ่มหยอดชินยาดอดูဖြစ်တယ်အာမင်ဘာလို့ပေးလဲဆိုတော့အသွေးတော်ကကျမတို့ကိုလွတ်မြောက်ချင်ပေးတယ်ပြောမှာဘာကလွတ်မြောက်ချင်ပေးလဲအသွေးတော်ဘာကလွတ်မြောက်ချင်ပေးတာလဲအသွေးတော်အာမင်ဟာလေလုယာဒါပေမဲ့ကျမတို့ဒီဘာလို့ဖို့ရန်အတွက်လို့လဲ ကျမတို့အပြစ်ကိုတိပြီးတော့အပြစ်ကိုဝင်ချတောင်းပန်ပြီးတော့ဒီအပြစ်ကိုဆက်ပြီးတော့ငါတို့ရဲ့အသက်တာမှာနေရာမပေးတော့ဘူး no more it is the end I do not want any more လို့ပြောပြီးတော့အသွေးတော်အဖြစ်ရှင်းမောက်ကိုတိုးဝင်ဖို့ရန်အတွက်လိုအပ်တယ်ဒီညမှာတင်တိုးဝင်မယ်အချို့လူတွေဒီ message ကိုဒီညမှာနားမထောင်ရဘူးနောက်နေ့မှတင်နားထောင်ရတယ်ဆိုလေကိစ္စမရှိဘူးတင်ရှင်းနေတဲ့နေရာတင်ရှင်းနေတဲ့အချိန်မှာ ဖရာယေရှေမဟုတ်တဲ့တိုးဝင်မှုရန်အတွက်ကျွန်မအားပေးခြင်းလေဟာလေလုယာဟာလေလုယာဖာကျွန်မလေးဆိုဖရာခင်ကတွေ့တဲ့တိုးသမီးကိုချုံနောင်ခြင်းအလုံးစုံကနေလွတ်မြောက်တဲ့သူဖြစ်စေခြင်းလေဒါတို့အရာကဖရာရဲ့ဘုန်းတော်ကိုလောကကြီးတစ်ခုလုံးမှာထင်ရှားစေတာဖြစ်တယ်အာမင်အဲ့တော့ယေရှုခရစ်တော်ရဲ့အသွေးတော်ကျွန်မတို့စကားပြောခွင့်ပေးရမယ်ပြောပါဦးယေရှုရဲ့အသွေးတော်ငါရဲ့အသက်တာမှာစကားပြောခွင့်ပေ
ကျွန်တော်တို့ဘာလုပ်ရမလဲဆိုရင်စာရန်ငားတယ်နတ်ဆိုးကနေမြေအိမ်ကိုအမြဲတမ်းပြန်ပြန်လာတတ်တယ်တဲ့ကျင်းစာမှာဒီလိုရေးတယ်မဿဲခရစ်ဝင်ခန်းကြီး7ငွေ43 45မှာညညူသောနတ်သည်လူတွေကထွက်လင်ခြောက်ကတ်သောအရက်တို့၌လေ၍ညီဝတ်ချင်းကိုရှာတတ်၏မတွေ့လင်ငါသည်ထွက်ခဲ့သောနေမြေအိမ်သို့ပြန်ရောက်အောင်မည်ဟုဆို၍ရောက်သောအခါထိုအိမ်သည်လွတ်လပ်၍တုတ်တင်ပြင်ဆင်လျက်ရှိသည်ကိုတွေ့သောမိမိထက်သာ၍ညညူသောနတ်ဆိုးခုနှစ်ကောင်ကိုခေါ်ပြီးလင်ထိုလူအထဲသို့ဝင်နေကြ၏ထိုလူ၏နောက်ဖြစ်ဟန်သည်ရှေ့ဖြစ်ဟန်တသာ၍ဆိုး၏ဆိုးညစ်သောဤလူမျိုး၌ထုံနီးတူဖြစ်လက်တတ်အဲ့တော့အဓိပ္ပာယ်ဘာလဲဆိုနတ်ဆိုးကပြန်လာတတ်သလားပြန်လာတတ်တယ်ဟုတ်တယ်မိတ်ဆွေသင်လွတ်မြောက်ပြီမတရားသောမေထုံတွေကလွတ်မြောက်ပြီဒါမဲ့အဲ့ဒီနဲ့ဆိုးကလောကကြီးမှာသူလျှောက်သွားတယ်သူဘေသူရဲ့ခန္ဓာကိုယ်ထဲမှာဘေသူရဲ့ DNA ထဲမှာနေရာဝင်ယူရမလို့ဆိုတော့ तू ကလိုက်ရှာပြန်ရှာတဲ့ခါ तू ကဩငါခရီးသွားတာမောပြီဟဟလာငါပလီတွေချောင်းသားတွေအကုန်လေပြီးဝင်ရမယ့်အိမ်မတွေ့သေးဘူးငါရခွင်အရခင်နေတဲ့အိမ်ရန်ကုန်ကအိမ်တစ်ခါတော့ပြန်သွားကြည့်အောင်မယ်ဆိုပြန်လာကြည့်တော့ဖြစ်ချင်တော့အဲ့ဒီအိမ်က၆ကက်ပြီးတော့အထဲထဲမှာရှင်းလင်းနေတယ်။အဲ့ဒီခါမှာနတ်ဆိုးကဘာဖြစ်လဲဆိုပြန်ဝင်လာတယ်။နတ်ဆိုးကအမြဲတမ်းမှပြန်ပြန်လာဖို့ရန်အတွက်စူးစမ်းတတ်တယ်။အယံခေါင်းမှာစာရန်သိပ်ခေါင်းမှာအဲ့တော့သူကယေရှုရဲ့အသက်တာမှာလေခဏခဏပြန်ပြန်လာပြီးတွေးဆောင်နေဆိုရင်ကျမတို့မြင်ရယေရှုသည်ဝိညာဉ်တော်ရဲ့ဗိသိက်ခြင်းခံရပြီးရက်40အစာချောင်ပြီးတဲ့အခါမှာဘာဖြစ်လဲ။လာပြီးတော့တွေးဆောင်နေ။ဤမုတ်ကိုနော်ဤကြောက်ကိုမုတ်ဖြစ်စေဖို့ရန်အတွက်လာပြီးတွေးဆောင်နေ။ဘိမံတော်ပေါ်နေခုံချဖို့သွေးဆောင်နေသူ့ကိုပြုတ်ဖို့ကိုကိုွယ်ဖို့ရန်သွေးဆောင်နေဒါပြီးတဲ့အခါယေရှုကိုသူကခဏထားခဲ့ပြီးတော့စာတန်ထွက်သွားတယ်လို့ပြောတယ်ခဏပဲပြီးတော့ယေရှုစီကိုပြန်လာတယ်ပေတရုစီကနေတဆင့်ပြန်လာတယ်သွားနေကားတိုင်းမင်းမတက်နေယေရှုကားတိုင်းလဲတက်ရောကားတိုင်းမဲဘေးမှာဟလာတခိုးအဖြစ်ပြောတယ်မင်းကမင်းကယ်လေငါတို့လည်းကယ်လေစစရံဘာလို့လဲတချိန်ပြီးတချိန်လာလာပြီးတော့ကျမတို့ကိုဖြည့်ဆည်းဖို့ရန်အတွက်သူ့ရဲ့အလုပ်ကခိုးခြင်းတက်ခြင်းဖြည့်ဆည်းခြင်းကလာတယ်လို့ပြောတာဟုတ်ဘာလို့လဲဖြည့်ဆည်းဖို့ရန်အတွက်အမြဲတမ်းလာလာရှာတယ်အတိဖို့လိုအပ်တယ်မာနကအလုပ်သိမ်းစူးစမ်းတယ်ခေါင်းလဲအယမ်းမာတယ်ဟုတ်လားအဲ့ကျမတို့ဘက်ကနေဘာလို့ဖို့လိုလဲမှတ်ထားပါညီကောင်မတို့မှတ်ထားပါသင်ဟာပြက်သားစွာအသက်ရှင်မှုလိုတယ်အပြစ်နဲ့ပတ်သက်ပြီးတော့ပြက်သားစွာအသက်ရှင်မှုလိုတယ်အတိတ်ကအပြစ်တွေဘိုးဘေးတွေရဲ့အမင်္ဂလာတွေအထူးသဖြင့်မျိုးဆက်ချိန်စာနဲ့ဆိုင်တဲ့အမင်္ဂလာတွေကျမတို့ဒီအပြက်သားဖို့ရန်အတွက်အရင်အရေးကြီးတယ်သင်ဘိုးဘေးမှလည်းမတရားတော့မေထုံနဲ့ကြဆင်းနေဆိုသင်အဲ့ဒါကိုအထူးသတိထားပြီးတော့ပြက်သားစွာအသက်ရှင်ပါသူများတဲ့ပို့ပြီးပြက်သားဖို့လိုတယ်နောက်စီးနေတော့လှဲမကြည့်နဲ့အာမင်အကယ်လို့တဲ့ဘိုးဘေးတွေထဲမှာငွေကြေးနဲ့ပတ်သက်ပြီးအများအားမှာသူများကိုလိန်နာတွေဟလာလှည့်စားတာတွေရှိတယ်ဆိုရင်ငွေကြေးနဲ့ပတ်သက်ပြီးအထူးသတိထားပါပြက်သားစွာအသက်ရှင်ပါငါနဲ့မဆိုင်တဲ့ငွေငါတပြားမှမယူဘူးနည်းနည်းလေးလှည့်သုံးထားလိုက်အောင်မယ်တွားမလုံးနဲ့အမှန်နဲ့ဆိုးကဖောက်ဆိုပြန်ရောက်လာမှာအရင်တည်းဆိုးမယ်ခုနှစ်ဆဆိုးတဲ့ပုံစံနဲ့ပြန်ရောက်လာနိုင်တယ်အဲ့တော့ကျမတို့ဒီ
အဖြစ်နဲ့ပတ်သက်ပြီးတော့ပြက်သားစွာအသက်ရှင်မှုရန်အတွက်လိုတယ်။ကျမ်းစာထဲမှာပြက်သားစွာအသက်ရှင်တာနဲ့ပတ်သက်ပြီးယေရှုကခဏခဏပြောတယ်။သင်ရဲ့လက်ကတင့်အပြစ်ဖြစ်စေဆိုဖြတ်လိုက်တယ်။သင်ရဲ့ခြေတော်ကတင့်အပြစ်ဖြစ်စေဆိုဖြတ်လိုက်။တကူလုံးငရဲကိုသွားတာထက်ဆိုင်နေလက်မပါဘဲနဲ့အသက်ရှင်တာပိုကောင်းနေတယ်။ဟာ?ဒါအရင်ပြက်သားလုံးနဲ့ကြီးစမ်းကောင်းငင်သွားရင်လက်တစ်ဖက်မပါခြေတော်တစ်ဖက်မပါဘဲနဲ့သွားရင်ဘယ်နဲ့လုံးမလဲအချွတ်လည်းအဲ့လိုမြင်ရအောင်နဲ့နော်အဲ့လိုပြောချင်တာမဟုတ်ဘူးဖယားငင်ဆိုလိုချင်တဲ့အရာပါလေမကောင်းတာတွေနဲ့ပတ်သက်ပြီးတော့နှမျောမနေနဲ့ပြက်ပြက်သားသားလို့ပြောပါအောင်ပြက်ပြက်သားသားလို့ဟာလေလုယာပြက်ပြက်သားသားအသက်ရှင်အာဗြဟံကသူ့ရဲ့တူလောတောင်တရက်မှထားခဲ့ရတယ်ဘာကြောင့်လဲဆိုတော့လောတရဲ့အတိတ်ဘေကဖုံးကွယ်ခြင်းနဲ့လောတရဲ့အတိတ်ဘယ်ပါလဲဖုံးကွယ်ခြင်းဖုံးကွယ်ခြင်းဘယ်တော့မှသင်တတ်တာမှနေရာမပေးနဲ့အပြစ်ကိုခိုးမလုံးနဲ့ဘယ်တော့မှโอเคလူမမြင်နဲ့ကြွေရမလို့ဆိုပြီးတော့ငါဒါလေးလို့တော့ဘယ်သူမှမတိတော့ပါဘူးဘူးမမတွေ့တော့မှမဟုတ်တာဟေးဖခင်လည်းတွေ့တယ်နတ်ဆိုးလည်းတွေ့တယ် he say oh this is mine ဟလာငါအကွက်ပဲဆိုပြီးတော့တခါလေးဝင်သွားမှာအဗရာဟံကြည့်ရလောတာရှိနေသေးတယ်သူအိမ်မှာအဆင်မပြေသူကျွန်းနေရံဖြစ်တယ်အမြဲတမ်းဘဝမှာယုံကံမှုတွေနဲ့စူးစမ်းမှုတွေမိတ်ဆွေအချို့သောလူတွေဒီမှာကြည့်နေတဲ့လူတွေပင်ပန်းနေတဲ့သူတွေရှိတယ်အဲယုံကံရတယ်နှလုံးသားကပင်ပန်းနေတယ်ပြည့်ပြည့်စုံနဲ့လွတ်မြောက်ခြင်းပြည့်ပြည့်စုံနဲ့ပျော်ရွှင်ခြင်းမရမိတ်ဆွေမိတ်ဆွေကျွန်မစာနာတယ်ကျွန်မကိုယ်တိုင်လည်းကြုံခဲ့ရဘူးတဲ့ကျွန်မကေတင်ခြင်းရပြီဖခါကိုချစ်တယ်ဒါပေမဲ့အချို့သောအရာတွေမှာကျွန်မလွတ်မြောက်ဖို့လိုသေးတယ်ဆိုတော့ကျွန်မတိခဲ့တဲ့အချိန်တွေရှိတယ်အဲ့ဒီလောတာတွေမောင်းထုတ်ဖို့လိုတယ်ကျွန်မတို့ဘဝတက်တာမှာအပြက်ပြက်သားသားညင်းဆန်မှုရန်အတွက်လိုတယ်အာဗြဟံတူအရင်မှာနှစ်ပေါင်းများစွာသူနဲ့လိုက်ခဲ့တဲ့လူအာဗြဟံကောင်းကြီးရတယ်လို့သူရတယ်မိတ်ဆွေအဲ့ဒီလူရှိနေလို့ငါဟာလောတာရှိနေလဲငါပတ်စံရနေတာပဲလောတာရှိနေလဲငါအဆင်ပြေနေရပဲမထင်နဲ့မထင်နဲ့ဆရာကြီးတရားတော်ဒီလိုပြောတယ်နတ်ဆိုးကားတဲ့ဝင်ခါဇတော့ငါတော့မွေတဲ့ကြာကြာသိမ်းထားရင်ငကားဖြစ်သွားတယ်ဟုတ်တယ်လေအာရနဲ့အေဝါတော့ငါသူလာတော့ငါဘလို့လာလဲမွေအနေနဲ့လာတာအာနောက်ဆုံးတော့ကာလမှာငကားဖြစ်သွားပြီတင်းနတ်ဆိုးဆဆကျွန်တော်မွေလေးဆိုပြီးသိမ်းမထားနဲ့ငကားဖြစ်သွားမယ်โอเคအဲ့တော့ပြက်ပြက်တတလို့ဖို့လိုအပ်တယ်လောတာကိုပြောတယ်လောတာမင်းတနေကြလို့ရှိရင်အာလောဒါမင်းနဲ့ငါနဲ့လမ်းခွေမင်းအရှိ့ကိုသွားမလားအနောက်ကိုသွားမလားတောင်သွားမလားမြောက်ကိုသွားမလားရွေးမင်းအရှိ့ကိုသွားရင်ငါအနောက်ကိုသွားမယ်တဘောကပါလေငါမင်းနဲ့အဝေးဆုံးမှနေမယ်ပြောပါဦးအဝေးဆုံးမှနေမယ်အာမင်းပြက်ပြက်သားသားလို့ဖို့လိုအပ်တယ်အချို့လူတွေပြက်သားရမှာအရန်ကြောက်နေတယ်ငကားမဖြစ်လာခင်မွေအစ်စ်မာတွေကတခါလေပြက်ပြက်သားသားထားခဲ့ဖို့ရန်အတွက်လိုအပ်တယ်အာမင်းဖခင်တခင်ကကျမတို့ကိုစာရမနဲ့ရဲ့အကျဉ်းချင်းလှိစားခြင်းနဲ့မှရှုံးနေတဲ့သူမဖြစ်စေချင်အကျဉ်းချင်းလှိစားခြင်းနဲ့မှရှုံးနေတဲ့သူမဖြစ်စေချင်အောင်မြင်တဲ့သူဖြစ်စေချင်လားအာမင်ပြတ်သားဖို့လိုတယ်ရူတာတရက်မှသူ့ရဲ့ခင်မွန်းတဲ့တိတ်ဆုံးနဲ့ရူတာကမောဘအမျိုးသမီးလေးဖြစ်တယ်မောဘအမျိုးသားတွေကဖခင်ရဲ့ကျဉ်းချင်းအမင်္ဂလာခံရတဲ့အမျိုးတွေဖြစ်တယ်မောဘတဲ့အမုံကလည်းလောတရဲ့အမျိုးနွယ်ကနေဆင်းသက်လာတာပဲလောတရဲ့သမီးနှစ်ယောက်ကသူ့ကိုအရက်တိုက်ပြီးတော့အဖေနဲ့ပြန်ပြီးပြစ်မှားတယ်အဲ့ဒီကနေပြီးတော့ဆင်းသက်လာတဲ့အမျိုးနွယ်တွေဖြစ်တယ်လောတကဘာတွေပဲမွေးထုတ်လဲဆိုတော့မောဘအမျိုးအနွယ်တွေပဲမွေးထုတ်တယ်โอเคအဲ့တော့လောတတွေကိုအရန်ချစ်ပြီးသိမ်းမထားနဲ့ဘဝအတ္တသားထဲမှာပြက်ပြက်သားသားဖယ်ရှားဖို့လိုတယ်အာဗြဟံလိုပဲအာမင်ဟဲ့မင်းမောဘအမျိုးသမီးလေးကရူတာဆိုတဲ့သူကသူကအမျိုးအနွယ်အဖြစ်မကောင်းသူကဘိုးဘေးတွေချိန်ချင်းအမင်္ဂလာသူ့ရဲ့အသက်တာထဲမှာရှိသူခင်မွန်းနေသေးတယ်သူရောက်ခတ်ထီးလေးသေးတယ်ဒါသူရောက်ခမပဲကြံတော့တယ်ရောက်ခမပြောတယ်ငါနေတဲ့မြို့ဖြစ်တဲ့ဘက်လင်မြို့ငါပြန်မယ်မင်းတို့နေခဲ့ပါတဲ့သူချွေးမနှစ်ယောက်ပြောတဲ့ခါဩရပါကတော့သူရောက်ခမပြောတဲ့စကားကိုနားထောင်ပြီးတော့ဟလာမောဘပြည်မှာနေတယ်အမေရူတာတော့သူရဲ့အတိတ်ကိုပြန်ကြည့်မယ်ဆိုရင်သူ့ရဲ့မျိုးနွယ်တွေကအမင်္ဂလာခံရတဲ့မျိုးနွယ်တွေဖြစ်တယ်။ဒါကြောင့်မဲသူ့ရဲ့တသက်တာမနဲ့ကောင်းကြီးမခံစားရဘူး။ခင်မုတ်ဆုံးနဲ့အစာခေါင်းပါတယ်။မိတ်ဆွေဒီနှစ်ခုဆိုတာတော်တော်လေးစိတ်ပြက်စရာလုံလောက်နေပြီဖြစ်တယ်။အစာခေါင်းပါတယ်။
ချစ်ရတဲ့ခင်မွန်းတဲ့တိတ်ဆုံးနေအဲ့တော့ရုဒါကဒီလိုစဉ်းစားတယ်ငါဒီအမင်္ဂလာတွေမှာဆက်နေမယ်ဆိုရင်ဒီတက်ကောင်းတာဘာမှမရှိဘူးအဲ့အမင်္ဂလာတွေထဲကနေပြီးတော့လွတ်မြောက်စေမယ်ဖရားနောက်ကိုငါလိုက်မယ်နောမီကိုပြောတယ်ကိုရောနောက်ကိုကျမလိုက်မယ်ကိုရောဖရားကကျမဖရားဖြစ်ပါစေကိုရောသွားတဲ့နေရာနောက်ကိုကျမလိုက်မယ်ကိုရောအိတ်တဲ့နေရာမှာကျမအိတ်မယ်ဒီစကားကိုရူတာပြောတာအတိတ်ပဲရှိပါတယ်ဘာလဲဆိုတော့ငါမောဘပြည်ကိုထားခဲ့တော်မယ်အာမင်ဟာလေလုယာမောဘပြည်မှာကျမနေခဲ့ပြီးတော့ထာဝရဘုရားကိုကိုးကွယ်မယ်လို့မပြောမောဘကိုကျမထားခဲ့တော်မယ်သူ့လိုထားခဲ့ပြီးတော့နောမီနောက်ကိုသူလိုက်လာတဲ့ခါဘာဖြစ်လဲဆိုရင်အဲ့နေရာမှာဘောဇာစောင့်နေတယ်လူတိုင်းကဘောဇာကိုမျောလင်းကြတယ်ဟုတ်လားကဲတင်မဲ့သူငါတို့ကိုလွတ်မြောက်စေတဲ့သူဟုတ်လားလိုချင်ကြတယ်ဘဝမှာလွတ်မြောက်ခြင်းကိုလူတွေကလိုချင်တယ်ဒါပေမဲ့အရေးကြီးတာမောဘတွေကိုထားခဲ့ဖို့လိုတယ်လွတ်မြောက်ခြင်းနဲ့ဆိုရင်အပြစ်ကိုယွံရှာဖို့လိုတယ်အဲ့ဒီအနီးကိုမသွားဖို့လိုတယ်အဝေးဆုံးမှာလာဖို့ရန်အတွက်လိုအပ်တယ်ဟာလေလုယာအဲ့တော့ရူတာကအဲ့လိုမျိုးဆုံးဖြတ်ပြီးသူဘယ်လိုမျိုးကိုသူသွားတယ်အဲ့နေရာမှာသူလွတ်မြောက်ခြင်းခံစားရတယ်မောဘဆိုတဲ့အမင်္ဂလာနဲ့ပြည့်နေအမျိုးຫນွေကနေပြီးတော့သူကဒါဝိမင်းရဲ့အဘေးတော်ဖြစ်လာတယ်ယေရှုခရစ်တော်ရဲ့ဆွေတော်စဉ်မျိုးတော်စဉ်ဇက်ဇရာမှာပါဝင်ခွင့်ရတဲ့အမျိုးသမီးကြီးတစ်ယောက်ဖြစ်လာတယ်ဝေါတချိန်လုံးကအမင်္ဂလာခံရတဲ့အမျိုးကနေပြီးတော့ဖျားမျိုးຫນွေဖြစ်လာတယ်ဘာကြောင့်လဲအပြစ်ကိုပြက်ပြက်သားသားနဲ့ညင်းပယ်လို့ဖြစ်တယ်ပြက်သားဖို့လိုတယ်ရပါတယ်မလုံးနဲ့ဒါလေးပဲဒီလောက်လေးကတော့ဆက်လေးလေးတစ်ဖွာနှစ်ဖွာလောက်တာမကောင်းတဲ့ရုပ်ရှင်လေးတကားနကားကြည့်တာကျွန်တော်ဒီလမ်းလေးကိုသွားမိတာဒီအရေးတွေတောက်မိတာဒီလိုလူတွေနဲ့ပေါင်းတာမိတ်ဆွေစာရန်ကလေထင်မသေးနဲ့တော့စကားလေးတစ်ခုတော့မှလက်တလုံးချအဲ့လိုအလုပ်လုပ်တာအပြစ်ကိုသင်ကသွားပြီးတော့မနောက်နဲ့အပြစ်ကနောက်เสียမဟုတ်ဘူးဖြစ်တယ်အာမင်အပြစ်က serious သဘောထားရမယ့်အရာတစ်ခုပြောပါအောင်အပြစ်ကငါလေးနဲ့ထားပြီးရှောင်မယ်အာမင်အဝေးဆုံးမှနေမယ်အဲ့တော့ပြောရဲ silence ရမတရားသူတွေတိုက်တွန်းခြင်းတို့မလိုက်လူဆိုးတို့ဤလမ်းတွင်မရက်မနေအပြစ်ရှိတဲ့လူတွေနေတဲ့နေရာမှာတော့ငါမနေဘူးကျွန်မပြောခြင်းတယ်တင့်တငယ်ချင်းတွေကအပြစ်ကိုကြိုက်တဲ့လူဆိုမပေါင်းနဲ့တင့်တငယ်ချင်းကတော့ကျွန်မကိုသဘောကျခြင်းမှကြောက်တယ်ဒါပေမဲ့ကျွန်မပြောတယ်ဘာလို့ဆိုတင့်ကိုချစ်လို့ပြောပြတာတင့်တငယ်ချင်းအပြစ်ကြိုက်တဲ့လူဆိုမပေါင်းနဲ့တင်ဆက်လိုက်မတော့တော့ဘူးသူတို့နဲ့ကြာကြာပေါင်းတောက်တက်လာလိမ့်မယ်တင်းပြောမယ်ကျွန်တော်ဆယ်နှစ်ရှိပြီသူတို့တောက်ပေမယ့်ကျွန်တော်မတောက်မိတ်ဆွေတင်ဆက်လိုက်ပဲမတော့တာကြံတဲ့အကျင့်တွေကူးကုန်ပြီဆဲတတ်တဲ့အကျင့်တွေအချိန်ဖြုံးတဲ့အကျင့်တွေလိန်ပြောတဲ့အကျင့်တွေအဲ့တော့ကျမတို့ဒီမတရားသောသူတွေလမ်းမှာမရက်မနေသွားမနောက်နဲ့မဆနဲ့အပြစ်ကိုအဝေးဆုံးကိုသွားဖို့လိုတယ်ဟာလေလုယာဘာလို့ဆိုစာရန်ကအကျင့်ကျင့်ပြန်ပြီးတော့လာဖို့ရန်တော့စူးစားနေတာဖြစ်တဲ့အတွက်ကြောင့်အာမင်ဒီနေ့မှာကျွန်မချစ်လို့ဒီနှုတ်ကပတ်တော်ပြောပြတာဖြစ်တယ်။ Okay နံပါတ်5အနေနဲ့သင်တကယ်ပဲလွတ်မြောက်ခြင်းနဲ့ဆိုရင်မလုပ်ရမလဲ။သင်လွတ်မြောက်မှုရရှိလာပြီ။သင်ဒီအရှိရအချက်တိတိုင်းသင်အမှုဆောင်နေဘိုးဘေးတွေပြေကွန်းတဲ့နာမတရတဲ့ပြစ်တွေကိုကိုကိုတိုင်းညှင်းဆန်နေကိုယ့်ရဲ့အသက်တာထဲမှာဒီအရာကိုယေရှုရဲ့အသွေးတော်ကိုနေရာပေးပြီးတော့မောင်းထုတ်တယ်ယေရှုရဲ့အသွေးတော့တင်ကိုစားမတ်တရက်ပေးပြီးတော့တင်လွတ်မြောက်ခြင်းရလာပြီးကိုရိုင်းနဲ့ဆက်လက်ပြီးအဲ့လမ်းကိုတင်ရှောင်းတယ်ဒါပေမဲ့နမငါးနေတယ်တင်ဘာလို့ရမလဲဆိုရင် covering ရှိတဲ့အကာအကွယ်ရှိတဲ့အောက်မှာဆက်နေဖို့ရန်အတွက်လို့တယ်ကျွန်တော်တို့ ਨੇ အရန်ခင်တဲ့လူတယောက်ရှိရယ်သူကယောက်ျားပဲမဲ့မိန်းမစိတ်ပေါက်နော်အဲ့တော့ဒါပေမဲ့ခင်သွားတဲ့အခါမှာသူလွတ်မြောက်လာတယ်ပြောင်းလဲလာတယ်ဆိုတော့ကျမတို့မြင်တွေ့ရတယ်။ဒါပေမဲ့ပြန်ပြီးတော့သူအဲ့ဒီအဖြစ်တွေကိုပြန်ကြောက်သွားတာလေကျမတို့ပြန်ကြားလိုက်ရ။အဲ့ဒီကျမတို့စိတ်မကောင်းကြအောင်ကြားတဲ့အခါဟာဘာကြောင့်မလို့သူအဲ့လိုပြန်ဖြစ်သွားတာလဲပေါ့နော်။ဒါပေမဲ့နောက်တစ်ဖြည်းဖြည်းဘာကိုပြန်သိလာရလဲဆိုတော့
ตัวเบ้อตื้นหนอเน่มาแลอัศตวยไม่ลุบดอกบุเบ้อมุรอซองนี่เน่มาแลตัวอัศตวยไม่ลุบเพิ่นเนี่ยเปลี่ยนพี่รออยินตะเงินจินอยินเมษวยนี่เนี่ยเปลี่ยนเลยปองตื้นแล้วดีมาบาเมียตะเล้ซอคัฟเวอริ่งแมชชีนเนี่ยอะอะกะอกวยแมชชีนเนี่ยอะมาหนีดากไส้โกอันเนยเมียเลยจมรุดิลุ่มหยอกชินยาพี่รอโกเตี่ยวแท้ไม่หนีบาเนี่ยคอนเนคชั่นชื่อบาสิ พยายามเขียนอัตโนพยายามเขียนลู่เรนเน่ชี้สัตว์ท้าบ่เพราะว่ามันเตี่ยวแท้ลงชงเนี่ยสอมชีโอเคสิตะเย็นเอามาไดล้อชื่อมาชื่อไปไหมอนาคตลุ่นนี่ล่ะเอาล่ะหมดบุล่ะอนาคตมากาอกวยไปไหมเมษวยนี่โลอัดเต็งกูกาอกวยไปไหมอัตโนโลอัดเต็งวิญญาณกองสองนี่โลอัดเต็งอเมรู้อชุเรียดีอยากแต่มูไม่ท้าอัตโนสุรากะงารีเอลุงเวรีโลจินเนี่ยนี่อะโลทินเมษวยยังมาเลย บ้าจังเลยสัวเต้นหนูจะไม่สวยลุงเวลูจริงๆเราเล่าท่าเราไม่好เต้นหนูจะไม่สวยกาเวไปบุญเนี่ยพี่เด้ออาเม่เออช่วงก็เต้นหนูกูเต้นหนูกางสามนิ้วยี่จีเอลุ่มมาเต็มโอเคอะคู่อะคู่ยี่จีเอะคู่กาลาสูบบุญยี่จีพี่อาจารย์นี่มาลายอะไรค่ะงั้นเราเต้นหนูไม่ใช่เลยสิบปีนี่ได้เบลุมาอยู่ในตัวของโมเวนซ์เนี่ย อันนี้เราไม่สวยน้องกูยังสู้ดังเป็นในพวกยันตัวเต็งกูยี่จีอันนี้เราไม่สวยเนี่ยอันดูดูไม่ได้เย็บเป็นในวัดเต็งกูยี่จีคัฟเวอร์ไม่ใช่เลยเนี่ยมาสนับสนุนดาวิตู้กูกาเวเป้เลยย้อนแต่รู้เลยย้อนแต่ไม่ใช่เป็นดาวิจ้าจ้าไม่ยันไหนมูแต่มายันดูไม่ใช่เนาะกิจจ้าไม่ใช่บูบอยันดูมาเนี่ยใช่เนี่ยตู้ก็ไม่สวยกูอาจจะจริงจริงเปลี่ยนลาบีรถไต่พวกยันรถโจซานี่รับเสด็จตัวเต็งชาว covering โลอัดเดอากาเกวโลอัดเดอรู้อ่ะช่วงลุ่มยาวปีเลยค่ะมาเปลี่ยนมีอากาเกวเอามาไม่หนีเลยค่ะเปลี่ยนมีจ้าชงละรู้อ่ะเต้นหน่อยอากาเกวเวียนกลางสองนี่อากาเกวเอามาหนีบะมุ้ยเสวานี่ลุบีเปลี่ยนมีอากาเกวไม่อยู่บุษโซยเปลี่ยนมีรถจ้าเส้นด้านไหนเนี่ยจะมาชิลบิวเปล่าเนาะไม่สวยกูก้าวเนี่ยบัวมาสลับบีตัวเสียจนลุ่มเปล่าเราพี่เด้จะมาโจดเปล่าเราไม่好不 ไม่สวยจู่ๆจะมาเนี่ยๆจะต้องลุงเอ๋ยมุ้ยเสวานี่ลุ่มยาวเลยจะมาเหมียนบูเลยไอ้ลูเรียเปลี่ยนมีจ้าเส้นตัวอะไรจะมาเหมียนบูเลยจะมาเส้นนั้นเนี่ยตัวเอจงไอ้ยาหมู่เราสองลายเส้นนั้นเนี่ยตาตัวมาเปลี่ยนเส้นนี่เฉยนี่เดียไม่เหมียนบูเลยอ่ะแต่อ่ะเต้นเราจะคุณเนี่ยบริญญาไม่พอให้ทับบูอ่ะเต้นเราจะคุยเอ covering เอามาอากาเกวเอามามันเหนียวสวยเนาะไม่ยากเราอากาเกวเอามาเหนียวเลยสว่าเปลี่ยนมือเลย นั่นแม้แต่อากาเกวเอามาหนีเลยสุรากะแต่ว่าอากาเกวไปเรื่องวิญญาณกลางสังสีโบยันตัวรู้เลยวิญญาณกลางสังไม่ใช่บุษโซยนั่นแต่เป็นลูนี่เนี่ยมาอากาเกวเอามาแต่ไม่ใช่ไหนเขาบอกว่าเราแม้แต่วิญญาณกลางสังใช่ปะวิญญาณกลางสังใช่ปีนี่เลยนั่นแม้แต่วิญญาณกลางสังจะอัติมันพิวยันอัติมันพิวเลยสุภาเลยที่รู้ว่าไงวิญญาณกลางสังพิเศษสุอัติมันพิวโบรู้เลยเยซูก็ตัวมวยตัวจีบเนี่ยมีอยู่มัน เนี่ยนามียาตัวถ้าโยต่ายตามมาล่ะตัวยังอามาเรก้างั้นเนี่ยไอ้นี่น่าจะเนี่ยมั้งล่ะตัวยังโกเรียงั้นเนี่ยโซโบโซพัดมาบูลาสุบิโรเยซูว่าไอ้ตัวยังมีโอกาสลูเรก้าอัตมจีบูเรแล้วเยซูว่าเปิดพร้อมฟังกับมิมิเนี่ยยามมันเนี่ยนามียาอ่ะชอบลูเรก้าก็ยังวิญญาณกลางสังอัติมันมาพิวอัติมันมาพิวเจนยาละกับบาลีสุโรลิลิวชูเจนพี่เลย แต่อติมันไม่พิวพยาทาทาได้ลูกพี่เด้พยางาของกาเกวไปบุยันรถทาทาได้สุดเลยไอ้เอาแต่อติมันไม่พิวยังลิลิวชูรอมาพี่เด้ลิลิวชูยังแต่ตัวจงตะกูลิลิวชูยังไอ้ยายไอ้โจ้ไปโดนมาขันใจอ่ะบ้าไปเลยสุดแต่ลิลิวชูทาลูกพี่เด้ว่าแต่ไอ้มาพิสิทธิ์คู่ชีแต่กลางเนี่ยมาไม่ใช่บุลิลิวชูทาได้สุดไอ้ยายไอ้โจ้ตัวมาขันใจอ่ะ เขาลามาบุลากาแฟเพียวเลยไม่เช่นชีไม่ไม่ทาได้สุดกาแฟกางกางเต็นเต้ายามาโหที่นี่เดี๋ยวเราไปวิญญาณกลางสังเดียวชีนี่ลาไปตัวรู้ว่าทำไมแต่ติมันไม่พิวบุษโซยเต็นแต่ได้มาตัวยี่กาแฟไปเช่นขันใจยามาโหพี่เด้ชิลูเปียวลาพี่เด้ช่วยลูเร่วิญญาณกลางสังเดียวแต่มูมันทาได้ไอ้ยี่จีเอลูเลยไม่ถึงงั้นเราจะโจซามี งั้นเราจะลงไหมไอ้ยังไม่เมร์เลยลู่เลยพี่เด้โอเคแล้ววันนี้กางสังเนี่ยตัวเบ็ดเตี้ยเช่นอากาเกวเต็มบ่มาเยาเช่นเลยส่วนนู้นที่มันพิบูลู่เลยแต่โบทาบูลู่เลยแล้วมาตรงนี้เนี่ยไอ้กางสังเนี่ยอากาเกวลู่เช่นเลยส่วนไอ้กางสังน่ากูเต็มไล่เนี่ยเลยดูพี่พูลู่เลยไอ้จู่ลู่เนี่ยถ้าจะโน้วันนี้กางสังจะมี
ဘဇက်ကတော့ပြောတယ်ဒါပေမဲ့လုံးဝမတူဘူးကျွေးကျမကိုပြောတယ်ကျွန်တော်တို့ကျမတို့ရဲ့ဝိညာဉ်မိခင်လို့ပြောမိမယ်ကျမတို့ကိုကြည့်ရခါကျမဝိညာဉ်သားသမီးမဟုတ်ဘူးဆိုတော့ကျမသိဘာလို့ကျမနဲ့လုံးဝမတူကျမဖယားနဲ့ပတ်သက်ပြီးတောက်ကြွတယ်တောက်လောင်တယ်သူဖယားနဲ့ပတ်သက်ပြီးစိတ်မဝင်စားဘူးဘလို့လို့ကျမရဲ့ဝိညာဉ်သားသမီးဖြစ်နိုင်မှာသားသမီးဆိုမိဘနဲ့တူရတယ် DNA တူရတယ် okay အဲ့တော့သင်ကဝိညာဉ်ခေါင်းဆောင်လို့သင်ခေါ်ရဆိုအဲ့ဒီဝိညာဉ်ခေါင်းဆောင်နောက်ကိုတကယ်လိုက်တဲ့သူဖြစ်ဖို့လို့လိုက်တယ်ဆိုတာကလူကလိုက်လာတာမဟုတ် okay မြန်မာပြည်ကလူဆိုကျမနောက်လိုက်လာလို့မရအောင်မလေးရှားလာခြင်းနဲ့ဆိုလာလို့မရအောင်ဖြစ်တယ် okay လေရင်နေသင်တင်မှာမဟုတ်လူလာတာကိုပြောတာမဟုတ်လူလိုက်လာတာကိုပြောတာမဟုတ်Okay ဒီမှာအရင်အရေးကြီးအရာတစ်ခုပြောမယ်နော်အရေးအရန်ကြီးဝိညာဉ်ရေးရမှာနီးတာနဲ့အပြင်မှာနီးတာနဲ့မတူဝိညာဉ်ရေးရမှာဝေးတာနဲ့အပြင်မှာဝေးတာနဲ့မတူအချို့လူတွေကကျမအိမ်သားမှာပဲနေပြီးတော့ဝိညာဉ်ရေးရမှာကျမနဲ့အဝေးမှာရှိနိုင်တယ်အချို့လူတွေကကျမနဲ့မိုင်မောင်းများစွာဝေးပေမဲ့ဝိညာဉ်ရေးရမှာကျမနဲ့နီးတဲ့သူတွေရှိကောင်းရှိနိုင် Okay အဲ့တော့လူချင်းနီးတာအရေးမကြီးအရေးကြီးတာကဝိညာဉ်ရမှာနီးစပ်ဖို့လိုတယ်တကယ်ဖရာသခင်ရဲ့မျက်မှောက်တော်ထဲမှာပါဝင်နေဖို့ရန်အတွက်လိုအပ်တယ်ဖရာအလုံးလုံးမယူပါယုံနေတဲ့မှာသင်ပါဝင်နေဖို့ရန်အတွက်လိုအပ်တယ်ခေါင်းဆောင်တယောက်နောက်လိုက်တယ်ဆိုတာအဲ့လိုမျိုးပြောချင်တာသင်နောက်ကိုခေါင်းဆောင်လိုက်ရမှာမဟုတ်သင်ခေါင်းဆောင်တယောက်နောက်ကိုလိုက်ရမှာဖြစ်တယ်အေလိယာနောက်ကိုလိုက်တယ်နောက်ဆုံးစက္ကန့်ထိလိုက်တယ်လူတွေကပြောတယ်နေခဲ့โอเคနံပါတ်4အနေနဲ့ကျွန်မပြောချင်တယ်ခေါင်းဆောင်တောင်းနောက်ကိုတင်လိုက်တဲ့အခါအကအကွေယူတဲ့အခါမှာတင်ဒီအဲ့ဒီခေါင်းဆောင်နောက်ကိုလိုက်ဖို့ရန်အတွက်စီးတားတဲ့လူတွေကိုဖယ်ဖို့ရန်အတွက်လိုတယ်အစီးအသားတွေဖယ်ဖို့လိုတယ်အချို့လူတွေကတင်ပြောလိမ့်မယ်အဲ့ဒီခေါင်းဆောင်နောက်မလိုက်နဲ့အေလိရှေကိုပြောသလိုပဲအခြား prophet 900ရှိအေလိယာသွားတော့မင်းပါလို့လိုက်နေရလေနေခဲ့ယောရမ်မြစ်တစ်ဖက်မှာနေခဲ့မင်းလိုက်သွားရင်ပြန်လာမယ်ဆိုရင်ဘလို့လာမှာတော့လာလို့မရဘူးမင်းစရာဖះခေါ်သွားတော့မှာအချို့လူတွေအဲ့တင်တားတယ်ဒီခေါင်းဆောင်တော့မလိုက်နဲ့လွန်လွန်းနဲ့ပိုလွန်းနဲ့အဲ့လိုမျိုးနီးလောက်မလိုက်ပါနဲ့အဲ့လောက်ကြီးစုမတောင်းပါနဲ့အဲ့လောက်ကြီးပါဝင်စရာမလိုပါဘူးကျမတက်တာထဲမှာကျမဝိညာဉ်ခေါင်းဆောင်တော့လိုက်ကိုဘလို့လိုက်တယ်လဲဆိုတာလေးကျမအနေနဲ့ပြောပြချင်တယ်ကျမဝိညာဉ်ခေါင်းဆောင်တော့လိုက်တဲ့အခါမှာကျမဝိညာဉ်ဖခင်ဆရာဇော်လင်းအောင်ဆရာမရီနူရောနောက်ကျမလိုက်တဲ့အခါကျမဝိညာဉ်မိဘတွေနဲ့ပတ်သက်ပြီးမကောင်းပြောတဲ့လူအားလုံးကျမအသက်တာထဲမှာလုံးဝမပေါင်းသင်း Okay သူတို့ဘလောက်နာမည်ကြီးပါစေသူတို့ဘလောက်ဖရားသုံးဒါပေမဲ့ကျမဝိညာဉ်မိဘတွေကိုမကောင်းပြောရဆိုကျမ associate မလုပ်ဘူးသူတို့နဲ့မပေါင်းသင်းဘူးကျမဘဝတက်တာမှာဘယ်တော့မှကျမဝိညာဉ်မိဘတွေကိုမကောင်းမပြောဘူးပြောလာတဲ့လူတွေနဲ့လည်းကျမမပေါင်းသူတို့ပြောချင်ပြောပေါ်နောက်ကွယ်မှာကျမလည်းဂရုမစိုက်ရန်လည်းမဖြစ်ပါဘူး။ဒါပေမဲ့ကျမဘယ်တော့မှမပါ။ဘာကြောင့်လဲဆိုလို့ရှင်ကျမဒီဖျားအကာကွယ်အောက်မှာနေနေတာဖြစ်တဲ့အတွက်အဲ့ဒီဘိတ်သိမ့်ချင်းကျမလေးစားတယ်။အဲ့ဒီဘိတ်သိမ့်ချင်းကိုကျမ honor လုပ်တယ်။အဲ့ဒီဘိတ်သိမ့်တဲ့ဒူတွေကိုထိခိုက်တယ်။လူအနေနဲ့ကျမမပေါင်းတမ်းမှုဖြစ်တယ်။သင်ဆက်လိုက်နေဖို့ရန်ပြလို့ရတယ်။ရူတာဒါကြောင့်မလို့နောမီနာကိုဆက်လိုက်တယ်။နေခဲ့ဖို့ရန်တော့ဘလောက်ပဲနောမီပြောသူဆက်လိုက်နေစေပဲဖြစ်တယ်။အာမင်အချို့လူတွေကဘလို့အကာအကွယ်အောက်မှာနေရမလဲမသိအဖို့ခရှိတယ်ဆိုတာလည်းမသိအလုံးငွေပေးရင်ရပြီပဲထင်တာစုတောင်းခံတာပဲစုတောင်းပေးပါဆရာမသူကကျမစီမှာစုတောင်းခံတာနဲ့ तू အကာအကွယ်ရသွားပြီလို့ तू ထင်နေရမရဘူးဖြစ်တယ်မိတ်ဆွေလိုင်းနေဖို့ရန်အတွက်လိုအပ်တယ်အဲ့ဒီအတွက်ပေးရမယ့်အဖို့ခကိုသင်ပေးဖို့ရန်အတွက်လိုအပ်တယ် transaction ရှိနေဖို့လိုတယ်ဝိညာဉ်ခေါင်းဆောင်နဲ့သင်တဲ့ဂျားထဲမှာအသွားအပြန်ရှိနေဖို့လိုအပ်တယ်သင်အမြဲဆုတောင်းမဲ့ခန္ဓာရှိရင်သင်ဘက်ကနေဘာမှခေါင်းဆောင်စီကိုလာတဲ့ transaction မရှိဘူးဆိုတော့တကယ်တော့သင်နဲ့သူနဲ့ဂျားမှာဘာမှမဆိုင်ဘူးဖြစ်တယ်ဘာမှမဆိုင်သင်တကယ်ခေါင်းဆောင်နဲ့ကိုလိုက်တယ်ဆိုရင်အဲ့ဒီခေါင်းဆောင်အတွက်သင်ဆုတောင်းခြင်းနဲ့ထောက်ပံ့ပေးနေရမယ်ငွေကြေးလည်းထောက်ပံ့ပေးတာတွေလည်းပါမှာပေါ့ဒါပေမဲ့ဒါရင်တော့မကသေးလုံအားအဖြင့်ဒီကောင်းဆောင်တွေယူပါယုံတွေမှာပါဝင်လှုပ်ဆောင်ခြင်းအဖြင့်စက္ကပ်ဖို့ရန်အတွက်လိုတယ်အဲ့လိုမျိုးတင်စက္ကပ်နေခြင်းကဘာဖြစ်စေလဲဆိုတင့်ကိုလုံခြုံစေတာဖြစ်တယ်တင့်စာရန်ထီလို့မရဘာကြောင့်မလို့ဆိုတင်ကဒီကောင်းဆောင်ရဲ့အကာအကွယ်အောက်မှာဒီအသင်းတော်ရဲ့အကာအကွယ်အောက်မှာတင်နေနေတယ်ဆိုတာစာရန်မြင်တဲ့အတွက်ကြောင့်အဲ့တော့ပညာရှိပါနောက်ဆုံးတော့ကာလမှာချောစိုးရင်ပြီးတော့ပဲသွားနေကျွန်မအားပေးခြင်းနဲ့စိုးရင်မဲ့အစားပညာရှိရှိအသက်ရှင်ပါ
Hallelujah. Then the gebe, paya lure ne, then associate lo de, pound de ne, runa wo de ge lai de, na kan jin ne lai de, sakam mu ne lai de, transaction shi de, then ne gong zong ne jia de ma, atwa atian shi, so yin ten wo sa ren ti lu miya. Then a bit te ma le jia lu miya. Jima li, jima a zinda ri jima, ni lai su down bi de. A bit te ma ma jia yao po yan dwa. Paya gin ga gwe bi bo yan dwa. ဘာလို့လဲဆိုတော့သူတို့ကကျမရဲ့ဗရင်ညင်ဖွဲ့ထားတဲ့သူတွေဖြစ်တယ်ဗရင်ညင်မဖွဲ့တဲ့သူတွေကတော့ပါသွားမှာပေါ့ကျမလည်းမတတ်နိုင်ဘာလို့ဆိုတော့သူတို့မှဗရင်ညင်မဖွဲ့တာအချို့လူတွေကတော့ကျမတို့နာမည်နဲ့တကွာတည်တယ်သူတို့ကိုယ်တိုင်လည်းကျမနဲ့သူတို့နဲ့ဂျာမာ transaction ရှိရယ် အချို့လူတွေဖျားကြောင့်မပေါ်လာဘူးလို့ရယ်ဇွန်နဲ့မှာပေါ်လာဖို့လို့ရယ်ဖေ့စ်ဘွတ်မှာလည်းဟိုင်းလုပ်ဖို့လို့ရယ်ဒါပေမဲ့မိတ်ဆွေကိုကျမမြင်ရမှာဖြစ်တယ်အသင်းတော်ကဒါမှမိတ်ဆွေကိုသိမှာဖြစ်တယ်ဟာလေလုယာအာမင်အဲ့တော့အရေးကြီးတယ်အာဘရဟံရဲ့အသက်တာမှာအာဘရဟံအရန်ကောင်းကြီးရတယ်ဒါပေမဲ့သူ့ဘာဖြစ်လို့ယန်သူတွေထိလို့မရတာလဲသိလားအာဘရဟံတိုက်ပွဲတိုင်းအောင်သူတိုက်တဲ
ပြီးအောင်လာတဲ့အခါမှာစေဖို့တဖို့ပေးတယ်အတူတူစားတော့တယ်အတူတူစားတော့တယ်ဆိုတော့ဗာလေဒါ transaction ဖြစ်တယ်မိသဟာယဖွဲ့တာအတူစားတော့ပြီးတော့ brain ညင်ဖွဲ့တာဖြစ်တယ်အာဗြဟံဝိညာဉ်ရသိအကင်းပါတယ်ဒီနေ့ဒီထဲမှာလဲအကင်းပါတဲ့လူဘယ်နှယောက်ရှိလဲ hallelujah hallelujah amen အကင်းပါပါအားပေးခြင်းနဲ့အကာအကွယ်ယူပါအဲ့တော့ဖခင်ကျွန်မတို့ကိုသူ့ရဲ့ဘုန်းတော်ထင်ရှားစေတဲ့သူတို့သမီးအဖြစ်ဒီကာလကြီးမှာမတည့်ရစေခြင်းနဲ့ကျမတို့အပြစ်တွေစေကြောပေးခြင်းစင်ကြေခြင်းအသက်ကိုအရေးကြီးပါတယ်ညစ်ပတ်ပေရင်နေပြီးတော့ဖခင်ဘုန်းတော်ထင်ရှားစေမယ်ဆိုတာကျမကျမ်းစာထဲမှာဖတ်ကြည့်တဲ့အခါမှာအဲ့ဒါမမှန်ဘူးဖြစ်တယ်ညစ်ပတ်ပေရင်နေဖခင်ဘုန်းတော်မထင်ရှားနိုင်အဲ့တော့ကျမတို့ရဲ့မတန့်ရှင်းခြင်းတွေဝိယုံတွေချုပ်ဖို့ရန်အတွက်ဒီနေ့အချိန်ရောက်ပြီဖြစ်တယ် hallelujah amen အားလုံးအတူတူကကျမနဲ့အတူဆက်ကရအောင်ဒီနေ့မှပြောရအောင်ဖခင်ခင်ကိုရောကျွန်တော်ကျမလွတ်မြောက်ခြင်း ਨੇ ကျွန်တော်ကျမကိုလွတ်မြောက်ဖို့ရန်အတွက်ကိုရောအလိုရှိတဲ့အတွက်ကြောင့်ဒီညမှာဒီနှုတ်ကပတ်တော်ကိုပေးတယ် hallelujah မိတ်ဆွေဖခင်ကကျမတို့တွေးဆုံစေတာအကြောင်းမဲမဟုတ်ပါဘူးဖခင်မိတ်ဆွေကိုချစ်လို့ပါမိတ်ဆွေဒီစကားပြောတာဒီလေဖခင်မိတ်ဆွေကိုလွတ်မြောက်စေခြင်းလို့ဖြစ်တယ်သင်ဘလုံးမျိုးအရာတွေနဲ့ယုံကံနေရတယ်အချို့တွေငွေကြေးနဲ့ယုံကံနေတဲ့သူတွေရှိတယ်အချို့တွေကိုကိုကိုမကောင်းမြင်တဲ့အမြင်တွေနဲ့ယုံကံနေရတဲ့သူတွေရှိတယ်အချို့လူတွေစိတ်ရဲ့ကျမခုနကတော့တတ်သိခံတယ်နော်ကျမအသက်တာမှာငွေကြေးနဲ့ပတ်သက်အရန်ခက်ခဲတယ်ဒါနဲ့ကျမ deliverance လုပ်တယ်ကျမဝိညာဉ်ကောင်းဆောင်ကျမပြောပြတယ်ငွေကြေးနဲ့ပတ်သက်ကျမခက်ခဲတယ်လုံလောက်တယ်ဆိုတာမရှိဘူးလုံလောက်ရင်တော့ဘယ်တော့မှမပိုရှံဘူးကျမအဲ့ဒီကြင်ကျင်းအမင်္ဂလာနေကျမလွတ်မြောက်ခြင်းနဲ့ကျမဗန်ထဲမှာပတ်စံကြံတဲ့ဘဝကိုကျမလိုခြင်းနဲ့လုံလောက်ရုံမကောက်ပေးကမ်းနေသူဖြစ်ခြင်းနဲ့ကျမပြောတယ်အဲ့ခါမှာကျမဝိညာဉ်ဖခင်နေတယ်မင်းတို့ရဲ့ဘိုးဘေးတွေထဲမှာငွေကြေးနဲ့ပတ်သက်ပြီးတော့မှားခဲ့တဲ့အပြစ်တွေရှိလာအဲ့ဒါတွေအလုံးဝင်ချတောင်းပန်မှာကျမဝင်ချတောင်းပန်တယ်ကျမသိတဲ့အပြစ်တွေရောကျမမသိတဲ့အပြစ်တွေရောဝိညာဉ်တော်လေးကျမရဲ့အထဲထဲမှာပေါ်ပြလာတယ်။ဘာအပြစ်တွေမှားခဲ့မိလဲ။ဘိုးဘေးတွေရဲ့အပြစ်တွေကျမဝင်ချတောင်းပန်တယ်။အဲ့ဒီအခါမှာလေကျမအထဲမှာစတင်ပြီးလွတ်မြောက်ခြင်းခံစားလာတယ်။ကျမပြီးတော့ကြေညာတယ်။ကျမဝိညာဉ်ရဲ့နေပဲမှာကျမငွေကြီးနဲ့ပတ်သက်ပြီးတော့အပြစ်တရားကိုကျမလုံးဝမလိုချင်တော့။ကျမအသက်တာထဲမှာငွေကြီးနဲ့ပတ်သက်ပြီးအောင်မြင်တဲ့သူပဲကျမဖြစ်ချင်တယ်။ကျမဝင်ခံကြွေးကြော်တယ်။အဲ့ဒီပြင်ကျမငွေကြီးနဲ့ပတ်သက်ပြီးသစ္စာရှိရှိကျမအလွန်ငွေပါဝင်တယ်။သစ္စာရှိရှိစေဖို့တဖို့ထည့်တယ်။ဒီအဲ့ဒီအရာပါဖြစ်စီလေဆိုကျွန်မရဲ့အသက်တာမှာငွေကြီးမှအောင်မြင်နေသူဖြစ်လာစေတယ်။ကျွန်မငွေကြီးနဲ့ပတ်သက်မခက်ခဲတော့ငွေကြီးပတ်သက်ပြီးအောင်မြင်နေသူကျွန်မဖြစ်လာပြီ။ hallelujah hallelujah မိတ်ဆွေဒီနေ့သင်ရောဘယ်လိုကဏ္ဍတွေမှာခက်ခဲလဲ။အချို့လူတွေအိမ်တော်ရေးနဲ့ပတ်သက်ဖြစ်ကောင်းဖြစ်လိမ့်မယ်။ဘယ်လိုမျိုးမလွတ်မြောက်တာပဲဖြစ်ဖြစ်ဒီညမိတ်ဆွေလွတ်မြောက်ရမယ်ညဖြစ်တဲ့ကျွန်မတို့ဒီဝိညာဉ်ရဲ့နယ်ပယ်မှာမတည့်ရက်မှာဖြစ်တယ်။ hallelujah မိတ်ဆွေဒီအချိန်က serious အချိန်ဖြစ်တယ်။အရေးကြီးတဲ့အချိန်ဖြစ်တယ်။ဝိညာဉ်ရဲ့နေပေမှာမတည့်ရက်ပါ။အာမင်ဖခင်ရဲ့ရှေ့မှောက်မှာလာပါ။ဖခင်ကိုပြောပါကိုရော
ကျွန်တော် جماعه ရဲ့အသက်တာမှာဒီညမှာလွတ်မြောက်မှာရမယ်ပြီးတော့သင်ရဲ့အပြစ်တွေဘိုးဘေးတွေအပြစ်တွေဝင်ချတောင်းမှာပြီးတော့အသွေးတော်သင်ရဲ့ရှေ့မှာကိုစားပြုတ်ပေးပါစေ hallelujah